တသနာတော်နှစ်2566ခောဇက်ခောဇက်တကရေ1384ဒေါသနာဇန်ဆေရဲ့စတင်ပါလာ4ရက်2022နနကင်းချိန်ခါသမယဝတရားလူလမ်းမြို့ကောင်းသားမြို့ကောင်းသမီးတို့တို့မောနိယအကျင့်နလကပฏิပရဒုတိယပိုင်းပါသဗ္ဗိန္ဒဇာရံစရိဒ္ဝနဝနန္ဒမပိဟာရယိဥပတိတောရုက္ခမူလသမိန်အာသနုပကတော်မူနိသဇာနာပသူတော်တိတော်ဝနန္ဒိရမိတော်သိယာဇာယိထရုခမူလသမိန်အတ္တနာမပိတောတယံလို့အဲဒီကရဏဇာခဲ့ပါတယ်မောနိယချင်းကိုလုံလာခင်မင်းငါရှင်နာလကချက်သားနာလကရဲ့ယန်းတော်တစ်ပါးဆိုဒီမှာပိဏ္ဏဇာရံစရိဒ္ဝနာဆွမ်းခံလက်လေခြင်းကိုပြု၍ဆွမ်းခံလက်ဆွမ်းခံလက်ပြီးရင်ဝနန္ဒအဘိဟာရယေဆွမ်းစားခြင်းကိစ္စကိုပြုပြီးလူတွေနဲ့စကားပြောပဲနဲ့တောရက်ကိုသွားရုက္ခမူလသမိသစ်ပင်ရင်၌ဥပတ္တိတို့ကပ်ရောက်ပြီးတော့သစ်ပင်ရင်မှာသစ်ပင်ရင်ဒီသစ်ပင်တွင်ရှိမိမိရဲ့အာတနုပကအာတနာဥပကတော်မူနိမူနိဒီသစ်ပင်ရင်ကိုကပ်ပါအဲဒီသစ်ပင်ရင်ကပ်ပြီးရင်သဇာနာပတုတော်ဒီတော်သစ်ပင်မှာအိမ်ငိုင်မနေနဲ့ဇံကိုလေ့ကျင့်သစ်ပင်မှာရောက်နေပြီးတော့ဇံလေ့ကျင့်ပြီးနေရမယ်ဒီတိုင်းအိမ်ငိုင်နေမှာမဟုတ်ဘူးဒါတော့ကျေးဇူးတော်ရှင်မင်းကောင်းဆရာတော်ဘုရားကြီးကဆွမ်းခံလဲ့လဲ့ပြီးဆိုတဲ့ဇာကားနဲ့ပိဏ္ဍပတ်ဒုတင်ဆွမ်းခံဒုတင်တစ်ခုရပါပြီအဲ့ဒီပိဏ္ဍပတ်ဒုတင်ကိုလည်းဥက္ကဋ္ဌဒုတင်ကျင့်သုံးတဲ့အခါမှာဥက္ကဋ္ဌဆိုတဲ့အမျက်ဆုံးရဲ့အလတ်စားရဲ့ခဏညံရဲ့လို့ဒီလိုရှိတယ်တခုတခုကြင့်ပြီဆိုလို့ရှိရင်အကျင့်တခုကြင့်ပြီဆိုရင်ရိုးရိုးလေးကြင့်နိုင်အလဲလက်ကြင့်နိုင်အမျက်ကြင့်နိုင်ဤမောနေယပြိပက်ကိုကြင့်တော့အရှင်နာလကမထေရီဘေရာဝဲကြင့်ခြင်းဥက္ကဋ္ဌအမျက်ဆုံးကြင့်မှာဖြစ်ခြင်းကြောင့်ဥက္ကဋ္ဌဥက္ကပိဏ္ဍပါတဒုတင်ကိုစောက်တည်သောယန္တပါဖြစ်ခြင်းကြောင့်မှာဆိုဓမ္မစီရိယဆွမ်းခံကြွားဆွမ်းခံကြွားတဲ့ပိဏ္ဍပါတဒုတင်ကိုတော့လုပ်မယ်သို့တော့ကောင်းတဲ့အိမ်ဆိုးတဲ့အိမ်ကိုရွေးပြီးတော့ကြွမယ်။ချမ်းသာတဲ့အိမ်ကြွမယ်။ကွာဆင်းရဲတဲ့အိမ်ကြော်သွားမယ်။အဲ့ဒါဆိုရင်သဗ္ဗဒါနဇာရအစဉ်တိုင်းကြွတဲ့ခြင်းဝယ်ပြတ်သွားတယ်။တချို့ဆိုဘိနေဘတ်ဒုတင်တော့ဆောင်းတယ်ကိုကြွတဲ့အိမ်ကိုကြွတာပေါ့။ကိုပင့်ထားတဲ့အိမ်ကြွတယ်ဆိုရင်သဗ္ဗဒါနမဖြစ်တော့ဘူး။အစဉ်တိုင်းမဖြစ်တော့ဘူး။အိမ်မကြော်ဘူးပေါ့။အဲ့တော့ဘိနေဘတ်ဒုတင်ကိုဥက္ကဋ္ဌအနည်းနဲ့ကျင့်သုံးပြီဆိုရင်အစဉ်တိုင်းပဲဆင်းရဲချမ်းသာမယ်ပြီ။အစဉ်တိုင်းရှင်မကတ္တဗာကြီးတို့ကြွတယ်လို့အရာဝတ္တပဒနာဇာရဒုတိယလို့ဆိုပါတယ်အိမ်စဉ်ကြွားတာခအိမ်စဉ်တော့ကြွားတယ်တနေရာထဲမစားမဖုံးပေးပဲနဲ့ဟိုနေရာဒီနေရာရွှေ့ဖုံးပေးလို့ရပါတယ်တချို့အကြောင်းတွေဆိုလို့ရှိရင်ဘုရားမတို့ဆရာတော်ဘုရားကြီးတွေနဲ့တွေ့တဲ့ခါကျတော့ရှင်ဆရာတော်ကြီးတွေဒီခုံပေါ်မှာပဲတင်ခိုင်းတယ်အဲ့ဒါလူတွေလူသားတွေကဝင်းနီးမတက်ဘာမတက်နဲ့သူတို့လျှောက်ပြင်တာတွေလောက်တာနဲ့တဖြည်းဖြည်းနဲ့ဖုံးတော်ကြီးတွေလည်းသူတို့ရဲ့ဝီနည်းတွေကျင့်ဝတ်တွေသူတို့လူတွေရဲ့အကျင့်ကိုလိုက်ရင်းလိုက်ရင်းနဲ့ဘုန်းကြီးတွေလည်းပသွားတော့တောင်ဆွမ်းသားတွေဆွမ်းသားဆွမ်းဖုံးပေးကြွားတဲ့အခါမှာအဲဒီချမ်းသာတဲ့အိမ်ဒီဆင်းရဲတဲ့အိမ်ဒီအမျိုးမျိုးရှိတဲ့ထဲမှာသူအိမ်ဝင်းရကျဲတယ်ဘုန်းကြီးတွေလည်းလွယ်ကူစေခြင်းနဲ့သူ့မှာလည်းဒီဘက်ဒါဒီဘက်အချိုးဝဲကဒီဘက်မှာဖះဆိုတော့ဧကသိမ့်မဖြစ်တော့ဘူးအဲတော့ဆရာတော်ဘုရားတွေလည်းသူတို့နဲ့အငင်းမပွားကျင်တယ်လည်းပဲနေရာရွှေ့လေနေရာရွှေ့လေဆိုရဲဧကတဏိဒုတိယပြတ်သွားတယ်ဒီနေရာမှာပဲအချိုဘက်ကဒီနေရာမှာဒီလိုမဟုတ်တော့ဘူးအချိုဘက်ဝင်တီးတတ်မှာဖေရအဲ့ဒါသူတို့လူရကြီးတွေလောက်တာလူတွေကဆရာတော်ဘုရားတွေလည်းကြာတော့မပြောတော့ဘူးမဆန့်ကျင်ကြတော့ဆုံးလေးတစ်နှက်နဲ့အမှန်တကယ်ကဆုံးဖုံးပေးကတ်လိုက်ပြီဆိုရင်အဲ့ဒီခုံမှာပဲနောက်ထပ်ဟင်းလာတင်အချိုဘက်လာတင်လေဆိုရင်ဒါပြီးသွားပြီဧကတဏိပြတ်သွားပြီအခုတော့မူဒီနေရာမှာဖုံးပေးဟိုဘက်ဝိုင်းကအချိုဝဲကြွပါဗျာဘုန်းကြီးကဝဲရွှေ့မြင်နေတာပဲအဲ့ဒါတွေမပြောကျင်တဲ့တောင်းတော့ဆွမ်းသာလည်းမလိုက်တော့လူတွေနဲ့ဆန့်ကျင်နေရတာများတယ်အဲ့တော့ဧကတဏိဒုတင်ရတယ်
တပိတ္တေဘုံတို့ပတ်တပိန်ထုတ်တင်ရတယ်ရှေ့ပင်နောက်ပင်မှာခလူပစ္စဘတ်တဘတ္တိကထုတ်တင်နောင်လာပင်တာကိုပဲ့တယ်တင်ငန်းသုံးတယ်နဲ့သွားတို့တိစီဝိရိထုတ်တင်ရလဲရပြီတိစီဝိရိထုတ်တင်ရပြီဆိုတာနဲ့ဒီတင်ငန်းတွေကတရားဓမ္မကတ်တဲ့သင်္ကန်းမှုတ်တာဖြစ်ရင်ပန်သူကူလီကဒုတင်ဒီဒုတင်ကလည်းရပြီအဲဒီဒုတင်6ပါးကိုပြတော်မူပြီးသားဖြစ်ပါတယ်လို့မင်းကွန်တီဗီကတရားဓမ္မဗန္ဒဂရိကဖြစ်တော်မူသောဆိုတော်ဘုရားကြီးကရေးပါတယ်ပြီးတော့ဒုက္ခမူလသမိန်သစ်ပင်ရင်မှာဇံဝန်စားပြီးနေသစ်ပင်ရင်ကိုသွားတော်ရင်တော်တဲ့ကိုဝန္နန္ဒတောကိုသွားလို့ပြောလိုက်တဲ့ဇာကနဲ့ရုခမူလဒုတင်အရညကိဒုတင်ဒါတွေလည်းရပြီးသားဖြစ်ပါတယ်တဲ့။ဒါနှင်းကဆော်ပြကြီးပါ။အဲဒီသစ်ပင်ရင်မှာထိုင်နေလို့ပြောလိုက်တဲ့နဲ့နေသစ်စီကဒုတင်လည်းရပြီးသားဖြစ်ပါတယ်။အဒုတင်၁၀ပါးကိုထက်သွင်းပြီးတော့ဟောကြားပြီးသားဖြစ်တယ်။ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ဥက္ကဋ္ဌပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ဒုတင်၁၀ပါးကိုဟောပြလိုက်တာနဲ့အဘောကာတိကဒုတင်လွန်ဒီကောင်ထဲမှာဈဉ္ဉံကြွရတယ်ပြီးပြီလေဒါကြောင့်မလို့လူတွေလူတို့ရဲ့အင်ယာတီတောင်လူပေါင်းတဲ့ယန်းတို့ရဲ့နေထိုင်ပုံကိုအဘောကာတိကပပ္ပဇာလွန်ဒီကောင်ပမာပါပဲကိုဘာသာကိုပဲကိုဘဝကိုတရားထုတ်ပြီးလူသားစိတ်တွေနဲ့ရှင်လိုက်ဘိုးမမနဲ့စောစောစီးစီးဟိုမှာတယ်လီဖုန်းဆက်နေတဲ့တန်ကြားနေရတယ်မင်္ဂလာဆောင်သားတယောက်သူတို့ဝတ်တဲ့ဝတ်စားတွေအဲ့ဒါသိ50တရားပဲသမိန်တစ်ထဲဘာညာတစ်ထဲ30သိန်းသိန်း20ပေါ့အပေါ်ဝန်းနဲ့ဆိုသိန်း30လောက်တို့ဖုံတော်ကြီးတွေကြတော့လို့ဖုံကြီးကအပါတရားမှခဆောသောကုစုံတော့5000 6000လောက်ရှိတာပေါ့သင်္ကန်းတစ်စုံဖုံကြီးပါတရားမှတစ်စုံ6000ဆိုရင်3 60ပါအဲ့ဒါအမျိုးသမီး3ယောက်ထမိန်ဘိုးပဲရှိပါတယ်ဘုရားဘာသာဖုံကြီးသူတယောက်နဲ့ဒါသူခက်ကာလာကဈေးတက်တာပါအရင်တော့ကသိန်း20လောက်ဆိုအပါတရားလောက်ကတ်လို့ရတယ်2000ကျော်လောက်ရှိတယ်2000 3000တန်ခါဒီမှာတရားမှသိန်း20ကျော်တော့သူတို့ဝတ်တဲ့ထမင်းကသိန်း20လောက်ရှိတယ်နှိုင်းရှင်ပြောတာမဟုတ်ပြီးတော့မှတော့ဖုံတော်ကြီးဖရာကြီးဟိုလိုဝေဖန်ဒီလိုဝေဖန်နဲ့ဒီတရောင်လေးနဲ့နော်ချက်လိုက်ရတဲ့စာရီဓမ္မစရိယာကြီးရတာပတ်စံလေးကထောင်ကနန်းလောက်ပါကကတက်စီအောင်စီးလို့မရဘူးဒီဆရာတော်ဖရာကြီးလည်းကြီးညိုတယ်အမျိုးသမီး3ယောက်ဝတ်တဲ့ထမင်းဘိုးလောက်ကတန်ခါ50 60ဝါသူသင်္ကန်းဘိုးပဲရှိပါတယ်တော်တော်ဝင်နေစရာကောင်းတယ်အဲ့ဒါတော့မှဟောဒီပတ်တိရှင်ကဈေးကြီးကြီးလားဈေးကြီးတာဒိုးကြီးတာမဟုတ်ဘူးမင်းတို့နိုင်ငံကကြီးတာသင်္ကန်းလည်းဆုံး6000ကျော်ဆိုတာဒိုးကြီးတာမဟုတ်သူကသူကြီးတာအဲ့တော့သင်္ကန်းလည်းဆုံး6000ကျော်ဆိုဒီမှာတန်ခါ60အဲ့တော့သိန်း50လောက်ဟိုလှမ်းပို့လိုက်တယ်အဲ့သိန်း50အမျိုးသမီး2ယောက်ထမိန်ဘိုးပဲရှိပါတယ်တကယ်တမ်းကအဲ့ဒီကကြာရင်တော့ကောင်းတယ်နော်ဒါတွေသိလို့ပဲမြတ်စွာဘုရားရှင်အခုတော့ပန်သုတ်ကိုကောက်လို့လည်းမရဘူးအဲ့တော့ပန်သုတ်ကိုသင်္ကန်းဆုပ်ဆုပ်ပြက်ပြက်ပါအဲ့ဒီသင်္ကန်းဝတ်တာတင့်တယ်ပါလေအဘောဂတိကအဘောဂတိကပပ္ပစ္စာလွန်ဒီခေါင်လို့ပဲမှန်လိုက်တာကောင်းလိုက်တာလောကကြီးကကြားလေဒီသံဃာတော်ရှင်သူမြတ်တည်းရဲ့ဘဝအနေထားနဲ့အဲ့ဒီဘဝကလောကနဲ့တအားနဲ့ကွာသွားကွာတော့ခစ်တီမိလာတဲ့ခါကျတော့ဖုန်းတော်ကြီးတွေကိုမြင်တဲ့လူတွေရဲ့အမြင်ခတ်တုံတုံခတ်အာအာအာမအေးဘသူကြည့်လိုက်လို့ရှိရင်တော့သူတို့တွေအနေထားနဲ့ကြည့်လိုက်လို့ရှိရင်တော့လေတယ်လီဖုန်းကြီးသိန်း20တိုင်းခါချိတ်တဲ့ဖုန်းကြီးမျိုးလည်းမဟုတ်ဘူးလေအဲ့လိုဆိုတော့ဖုန်းကြီးတွေကိုခတ်တုံတုံခတ်အာအာလို့လူငယ်တွေလူကြီးတွေလူတွေမြင်လာထားခြင်းလို့ထားပြောခြင်းလို့ပြောဆိုခြင်းလို့ဆိုဒီပါဠိစာပေဗိဒကစာပေတွေကိုသင်နေရတဲ့အရှင်ဘုရားတွေတေအောင်ကျက်မှာပတ်စံလေး2000မအောင်ပါပါတစ်နှလုံးစာရည်ကျက်ပြီးဝါစုသင်္ကန်းလေးမှာဝိဓုငွေလေး9000အဲဒီဝိဓု9000ခင်ဗျားတို့မြင်တဲ့အတိုင်းပဲဧကတိမပြောနဲ့တိဝနဲ့ဝနဲ့နေကထိုင်တော့မရဘူးပြီးတော့မှသာဘုန်းကြီးတို့ကြီးလူထွက်တယ်အခုတော့အရင်တော့
ဓမ္မစရိယလူကိုရောလူထွက်မယ်ဆိုသိတ်တနာတာပဲအခုထွက်လို့ပြောတယ်ဟုတ်တယ်လေဘသူတို့ထိုက်တယ်ဆိုမပေးနိုင်ဘူးပေးနိုင်ဘူးလေပရမကြီးတဲ့အောင်မငွေလေးတစ်ထောင်ဆိုဘယ်လိုသွားလုပ်ဒါတော့မရဘူးစာမွေးပြင်မ30တဲ့100တဲ့အရင်က30တဲ့ဒီနေ့မှဓမ္မစရတဲ့ဈေးဘုရားကျော်တော့မရဘူးအဲ့တော့လာထွက်မယ်လို့လူလာလျှောက်လို့ဆိုရင်အာထွက်လို့ပြောတယ်ဆိုရင်အခုတော့ပြီးသွားတယ်အခုထွက်သွားတဲ့ကောင်တွေအခုသူကသူစသင်းပြီးကိုရီးယားတွေဂျပန်တွေနိုင်ငံသားတွေရောက်ကုန်တယ်အေးနဲ့ကျန်းဆွဲတယ်ဂျပန်စာကိုရီးယားစာတင်ပြီးတော့မပြတ်မတားတော့ဘူးရင်တော့တားတယ်ဝင်လဲဝင်နေတယ်ခုဝင်လဲမနေဘူးမတားတော့ကောင်းတယ်သွားกว่าပြီးတာရှင်းရှင်းပဲအဲ့ဒါမိမယူလဲယူกว่าဟုတ်တယ်တေအောင်ချင်းလဲမင်းတို့9000ပဲဒူတင်ခုနဲ့ဒူတင်73ပါချင်းလဲ1500ပဲဒါပို့မလာဘူးကျက်တယ်လို့ချင်းတနေကုန်ချင်းတနေကုန်တရားထိုင်9000ပဲလာမယ်နဝကမ္မလူချင်းလို့ပြောတာမဟုတ်အာဇာနီမြင့်ဆိုတာအာဇာနီလို့ထားတယ်လို့ဆိုရတဲ့ပစံတွေရခြင်းလို့ပူဇော်ခြင်းလို့ပြောတာမဟုတ်ဒီနာလကပရိပတ်အမျက်ဆုံးပရိပတ်ကိုဟောနေတဲ့အခါမှာဘုရားရှင်တလေးတစားဟောတယ်ချင့်သုံးတဲ့သူကတလေးတစားချင့်သုံးတယ်ဒါနဲ့ပတ်သက်လို့မင်းကုန်းဆွေတော်ဘုရားကြီးဟောတန်ခိုင်နဲ့တင်ထားတဲ့တိတ်ကိုရှိပါတယ်ရှင်သာရိပုတ္တရာလောင်းအဲ့ဒီအကြောင်းအရာလေးကိုဘုရားလောင်းမြင့်ကုန်တဲ့မြင်းကုံတွေကမြင်းတွေကိုအဲ့ဒီဘွားကြီးမှာမြင်းတွေထားထားသွားကြတယ်တဏိသားကြတော့အဲ့ဒီဘွားကြီးအချံဝင်းချံဝင်းကကျေတော့မြင်းတွေအဲ့ဒီမှာသူကပတ်စံလေးရတယ်ဘွားကြီးကအဲ့ဒီဘွားကြီးကမှမြင်းတွေမွေးမွေးသွားတဏိသားမှာအာဇာနီမြင်းလေးမွေးကြတော့အဲ့ဒီမြင်းလေးကအမေအဘွားကြီးမှာမွေးတာဖြစ်ခြင်းကြောင့်အဲ့ဒီမြင်းလေးကိုအဘွားကိုလက်ဆောင်ပေးတယ်အဲ့ဒီအမေကြီးကလည်းဒီမြင်းလေးအဲ့ဒါရှင်သာရိပုတ္တရာလောင်းပါအဲ့ဒီမြင်းလေးကအဖွားကြီးနဲ့သားသမီးလေးတို့တန်ရုံးစင်တွေဖြစ်ပြီဒီကလေးလေးကိုချစ်နေတယ်သူ့သားလေးပေါ့အဲ့ဒီကလေးလေးကိုချစ်နေတယ်ဒီမြင်းကလေးကိုချစ်နေတယ်သားသမီးလေးကမရှိဘူးတနေ့သားမှာဖယားလောင်းမြင်းဆရာကအဲ့ဒီယွာကိုဖြတ်တာမြင်းနေတယ်ယွာတဲ့ကိုမြင်းနေတကောင်းမှမဝင်ရဘူးဟာဘလို့ဖြစ်တာလဲထူးခြားလိုက်တာဘလို့ရရမဝင်ဘူးအဲ့ဒါနဲ့ဖယားလောင်းကဖယားလောင်းမြင်းဆရာကလိုက်ပြီးကြည့်လိုက်တော့အော်မစင်ပုံလေးသွားတွေ့တာဟာဒါအာဇာနီမြင်းအာဇာနီမြင်းရဲ့မစင်ပုံလေးဖြစ်မယ်အဲ့ဒါလေးရေဖြော်ပြီးတော့ခုနမြင်းတွေကိုဘင်းအမ်းမဲ့မြင်းတွေချိုးပြီးတော့မြင်းတွေကထခုံပေါက်ပြေးလိုက်တာဟာတော်တော်ခေါ်တယ်သူအာဇာနီမြင်းလေးအဲ့ဒါနဲ့အဲ့ဒီအာဇာနီမြင်းကိုလေမစင်လေးကိုရေချိုးပြီးအာဇာနီရဲ့ဤတော့ကိုရေချိုးရင်တော့တန်မြင်ရပုံကိုယ်တွေအာဇာနီဖြစ်တယ်မှတ်ထားအရာဒါပဲအာဇာနီကိုရွေးတဲ့ပို့လို့တဲ့အာဇာနီမို့တဲ့ကောင်ငါပွားငါကြောင်ကောင်တွေဘာဖြစ်ဘူးအဲ့တော့အာဇာနီမသာသနာအာဇာနီတိပိတကလေအဲ့တော့ပထမကြီးတန်း10ယောက်ပေါင်းရင်တိပိတကတပန်းဖြစ်ဘူးခဏခဏငါငါတို့ကလည်းပြောခဲ့ပါတယ်10တန်း10ယောက်10တန်း100သည်ဆရာဝန်တယောက်နဲ့မလဲနိုင်ဘူး10တန်း10ယောက်ကိုဆရာဝန်ကဆရာဝန်ဖြစ်အောင်လုပ်ပေးနိုင်တယ်ဆရာဝန်တယောက်ကို10တန်း10ယောက်ကဘာမှလုပ်ပေးနိုင်မှာဒီပဲချိုးပေးနိုင်မယ်ဤပဲကုန်ပေးနိုင်မယ်အဲ့လိုပြောခဲ့ပြီးတဲ့လူငယ်တွေမျိုးနားထောင်အဲ့တော့အဲ့ဒီအာဇာနီမြင်းလေးကိုရှိတဲ့နေရာကိုသွားတော့ဟိုရောက်တော့အဲ့ဒီမြင်းလေးတွေ့တယ်လှန်တိတယ်ကြံရင်လက်ခဏလှန်ကြည့်လိုက်တယ်ဆိုအာဇာနီပဲတခစ်တယောက်ပေါ်တာအာဇာနီအာဇာနီမြင်းမြင်းအာဇာနီဆင်အာဇာနီလူအာဇာနီအာဇာနီအဲ့အာဇာနီမြင်တွေ့လိုက်ပြီအာဇာနီရဟိုမြင်းတွေကမဝင်ရဘူးဆင်းပြူတော့ဆင်းအဲ့ဒီဆင်မဲတွေကကြည့်ကိုမကြည့်ရဘူးဟဲ့လိုက်ချင်းချင်းလေးဘာလက္ခဏာမှလုပ်ဆရာမလို့ဆင်မဲတွေတစ်ထည့်ပေးလိုက်ဟိုကဝတ်ဆင်းသွားတာအဲ့ဒါဆင်ပြူတော့ဆင်မဲတွေတစ်ခွန်းနဲ့ဆင်ပြူမျက်နှာဆင်မဲမကြည့်ဘူးဒါပဲအာဇာနီဆိုတော့တခုပဲရှိတော့ဆင်ပြူတော့ဆက်တဲ့ဆိုအဲ့ဒီဆင်တွေလှုပ်ပေးလိုက်အဲ့ဒီဆင်တွေဝတ်ချသွားတာအာဇာနီမြင့်တွေ့ရင်အဲ့ဒီကျန်တဲ့မြင့်တွေဝတ်ချသွားတာဤမစင်းအောင်မနှမ်းရဲပါဘူးဆိုပြီးရောပေါ့လွယ်လွယ်လေးပဲဘာလာဘာလို့ဆိုဇတ်တော်တွေပါဠိတော်တွေရှိနေပြီးသားပဲဘယ်ကျန်ရင်လက္ခဏာမှကြည့်ကြရမလို့အဲ့ဆင်းပြူရတာဆိုဆင်မဲတွေလှုပ်ပေးလိုက်အဲ့ဒီကောင်တွေမြင်ကြသွားအမိကုတ်ဆက်သွားသူတတ္တရာတို့ရှိတာပြီးသားအဲ့တော့မှဟိုကောင်ကျန်တဲ့မြင့်တွေကငြိမ့်နေတာအာဇာနီလေးရဲ့ရှောက်ခုံပေါက်ပြင်းတီးလိုက်ကြည့်လိုက်ပြီးကျန်ရင်လက္ခဏာကောင်အလောင်းတော်ကတည်တယ်သူဖရဲတော်ကအမေ
ที่มีเนี่ยอ่ะไม่ตาเลยฉันเอายาวมาแล้วเปล่าเลยฮึยาวเนี่ยมือเลยไม่เอเลยมีบ้านเนี่ยตาทำไมสุดาตาทำไมชีวาเราไม่มีเงินมูลาเลยมีเงินอะไรบ่เลยมีเงินลูกเชนเนี่ยไอ้ที่ไม่ตาเลยฉันเอาว่าเปลี่ยนตาเพี้ยเอาสมัยปีมาบ้านโอ้อะไรล่ะอาจารย์ไม่เห็นเลยฉันเอาตะคุตะทองลีดอกไอ้ที่คือก็อเมียวตะเบียตะทองกาวเองอู้กาวกูบะแซกกูตะทอง6ทองฮะพ่ออีอาตัดตัวไอ้นี่เมียนนี่กูไปได้อาซานี่เมียนนี่กูขอตัวได้ไอ้นี่อาซานี่เมียนนี่กูขอตัวไล่ได้ถ้าได้ပြောจังน่ะบ่อาซานี่เมียนนี่กูขอตัวไล่ไปแล้วบ่ขอตัวกันมาเมเรอพวาเรตู้บาจุยบาตะเลเมเรเมเรอาซานีอพวาบาชิมะเลเรอพวาบาชิมะเลเรซินเยเรลีเรซินเยราผีจินยออพวากะပုံဤလေးရဲ့စကွဲထမင်းရဲ့ဒါမျိုးပဲကျွေးနိုင်တာဗောတဲ့ကောင်းပါပြီအဲ့တော့ဘယ်နဲ့အဲ့လဲဒီနေ့ကအဲ့တယ်တန်နေရီခလေးလေးခေါ်သွားအဲ့ဒီခလေးလေးခေါ်သွားပြီးတော့မြင်းလေးခေါ်သွားပြီးအလောင်းတော်ကအိမ်ရောက်တဲ့ခါကျတော့အဲ့ဒီထမေးကြီးလေးရဲ့ပုံးကြီးလေးရဲ့အဆုပ်ပြက်လေးကြွေးအောက်ကဟိုမဟုတ်တဲ့နေရာလေးတိတ်အဲ့ဒီခုနကတည်းကထမေးကြီးနဲ့ပုံးကြီးဆိုဆန်စည်းကြီးပေါ့ဂစီကြီးပေါ့အဲ့ဒီဆန်စည်းကြီးအကြီးလေးနဲ့မျက်စုပ်မျက်ပြက်ကြွေးတာအဲ့ဒီခလေးလေးကဘောင်းဆိုကန်ထုတ်လိုက်တာအဲ့ဒါပဲကန်ထုတ်လိုက်ရှင်များတို့ကန်ထုတ်လိုက်အဆုပ်ပြက်လေးလာတော့ကန်ထုတ်လိုက်အာဇာနည်ပဲတာအမောင်းနဲ့မင်းဘာဖြစ်တယ်လဲဘဝင်မြင့်လာပြီလားတဲ့မင်းမြို့ရောက်လာပြီတော့မင်းအမေကမင်းထမရေပဲတိုက်တာလေတဲ့မင်းအစုပ်ပြက်ပဲကျွေးတာလေတဲ့ဆရာတဲ့ကျွန်တော်ရဲ့အမေကကျွေးတာမှန်နေတယ် तू ကကျွန်တော်ကိုအာဇာနည်မှန်းမသိဘူးတဲ့အဖွားကြီးရိုးတယ်ဆရာကကျွန်တော်ကိုအာဇာနည်မှန်းသိတယ်လေတဲ့အာဇာနည်မှန်းသိလို့အသက်ပြာ6ထောင်မြင်းနေတဲ့လဲလာတာဟုတ်လားတဲ့အာဇာနီမန်သိတယ်လူပဲရှိမှာမစားဘူးအသိခံမယ်ဒါပဲအဲ့ဒါပဲအာဇာနီမန်သိတယ်အာဇာနီမန်သိရတဲ့နဲ့အာဒီမှာတိပိဋကရဓမ္မဗန္ဓဂာရီကအာဇာနီအရှင်မြန်းဒီမှာသိရတဲ့နဲ့အဲ့ဒီအာဇာနီကိုအာဇာနီလို့မဆက်ဆံမစားပါနဲ့ဒါပဲရှင်းရှင်းလေးဒါပဲရှင်းရှင်းလေးဒါဒီလိုမျိုးလေးတွေလေးမြန်စီးတယ်ဟိုလေးမြန်နဲ့ပြန်တက်တယ်စွန်းလုံးဆရာတော့တိပိကဓမ္မဘာနာကာရီကသူတို့အလိုလို business ကရသားပြီးသားအဲ့ဒါဥတုမဥဆရာတော်ဥတုံနာမည်ချင်းတူလို့ဘာသူလက်ထဲမှာလည်းကင်ထားတယ်တိပိကဓမ္မရက်တော်ကြီးလည်းပါတယ်ဒါလေးရင်သိရတန်းသိရမယ်ငိုရနိုင်ငံတော်အစိုးရကဒီရွှေထီးသုံးလက်ကနက်ကရန်ထီးပြီးသုံးလက်ရသားပြီးသားပုံကိုဒီ business ကလည်း auto ဆီးပြီးသားဖြစ်ရမယ်အဟိုးအကြောင်းနဲ့ပို့လိုက်တယ်ဒါတွေကိုပြောနေတာဒီနိုင်ငံအာဇာနည်နားမလဲတန်းနိုင်ငံပြောနေတာအဲ့ဒါပလေးမမပြောတော့တမင်ဝင်မနာမည်မှားလို့ဘာနာမည်မှားစရာလို့လဲဓာတ်ပုံနဲ့တီဗီတရားတစ်ပါးရတယ်ဆိုရင်လေရင်ဝင်းမှာအဲ့ဓာတ်ပုံတွေအကုန်လုတ်ထားတယ်မှားစရာမရှိဘူးဒါပြောတာအဲ့တော့ဒီကဝင်ပြောတော့ဆရာတော်ဥတုံဒီပြောနေရထိုင်ပါဘုရားဆိုစွန်လုံးဆရာတော်ပါဗျာတီဗီကဆရာတော်မပြောချာပါဘူးဒါဆိုအာဇာနည်လေသူရထားပြီးသားပဲဘိုလ်ချုပ်ကြီးတွေနဲ့လေပဲရထားပြီးသား business club တီဗီတရားဓမ္မဘန္ဓာဂာရီကအဘိဓိစာမရတာဂုရုဒီဆရာတော်ဘုရားများသည့်လေရင်စီးရင် business club ဒီ auto ရပြီးသားဖြစ်ရမည်ဒါနိုင်ငံတော်ဥတွေပြတ်ထန်းထားတာအဲ့ဒါကိုလေးမရဟိုကြောင်နဲ့ပို့လို့အဲ့ဒါအာဇာနည်မမသိကံပလိုက်ပါတဲ့ကံပလိုက်တာပါဠိတော်လည်းရှိတယ်မင်းကောင်းဆရာဘုရားဤသံဃာတဲ့နာကြာကြာနာနာချီလေတော့အဲ့ဒါမှာချီလေတော့အမောင်းနဲ့မင်းကိုစမ်းတာပါကွာတဲ့အဲ့တော့မှပြားရည်နဲ့နိုင်ငံညားမှာဆိုရင်ပြိုင်တဲ့မြက်တွေဆိုရင်ဒါအယ်လ်ဖာမြက်တိသထားတယ်အယ်လ်ဖာအဲ့ဒီမြက်လေးတွေတိသံကျွေးတာဒီပရိငပေါ်ကကြောင်မြက်ကျွေးတာမဟုတ်ဘူးဗမာပြည်ကမြင်းလို့လမ်းပေးရမြက်ကျွေးတာမဟုတ်အဲ့ဒီ
FRR ဆိုတတ်တတ်ရှိတယ်မြင်းစားဖို့တောက်ထားတာတော့ကြည့်ပြီးပြီဟိုဘုရင်မကြီးရဲ့ Elizabeth Queen Elizabeth ရဲ့မြင်းထားတယ်မြင်းစီခြင်းနဲ့မစီရီကားနဲ့ထားတာဒီလိုလားတာသူတို့လောင်းကြီးရှိတယ်လေအဲ့ဒီမြင်းနဲ့တန်းနဲ့ချီတယ်ဆိုတော့အဲ့လိုမျိုးဒီအာဇာနည်မြင်းကိုတည်တည်ချာချာကျွေးမွေးလိုက်ပါတယ်ကော်ဇောဘတ်တာပြားရင်နဲ့ပေါက်ပေါက်နဲ့တကက်မျက်ကောင်းကျွေးမောင်ရင်နဲ့မောင်ရင်ကငါအာဇာနည်လို့တော့ကျွေးမွေးပြီပြီတဲ့မင်းဘာပြမှာလဲဘရင်သွားလျှောက်လိုက်တဲ့ဒီနေ့အာဇာနည်မြင်းကနည်းနည်းပြေးပြမယ်တဲ့ပြေးသွားပြီလေမင်းတို့ဆိုကြီးတိတ်ကြိုက်တယ်တန်ခါနဲ့တင်ခဲ့တာအဲ့ဒါမြို့ရိုးဘော်ကိုဒီမင်းကဖောက်ဖောက်ပြေးပြလိုက်တယ်ဘရင်ကမေးတယ်အဆရာတဲ့ဆရာမင်းကရက်နေပါလားတဲ့ဟောပြေးပြီးပြန်လာပြီပြေးပြီးတော့ပြန်လာပြီအဲ့လောက်မြန်တယ်ပြေးပြီးတော့ပြန်လာပြီဆရာမင်းကရက်နေတာပါလားတဲ့တန်ကောင်းပြီတဲ့မြင်းစီသူရဲ့တယောက်ကိုထိုင်အဲ့ဒီနောက်မှာကပလာအနီကြီးမြင်းသားထင်သားရှိအောင်ကပလာအနီကြီးဆွဲလိုက်ပါကတားရီဒုတိယချင်းပြီဆိုကပလာအနီရလေတဲ့လွင့်တယ်လို့ပဲမြင်လိုက်ရတယ်တဲ့အဲ့ဒါတော့မြန်ပါတဲ့အဲ့ဒါတော့မြန်ပါတဲ့ဒါသိအောင်လို့နော်ဒါကြောင့်မလို့အဲဒီသီလခံထကရာချတဲ့ခါမှာပိန္ဒဒါယကာဆိုပါဠိတူရှိပါတယ်ပုံမှန်တိုင်းဆိုရင်ပိန္ဒဆိုတာကဆွန်းဒါယကာဆိုတာကပေးလူဆွန်းပေးလူသူမဟုတ်ပါဘူးအဲ့ဒီပိန္ဒဒါယကာဆိုတာဘလောက်မြန်လဲဆိုရင်ရန်သူတွေရဲ့ခေါင်းကိုထမ်းသီးခိုင်လို့ဖြတ်လာနိုင်တယ်ပြီးလို့ရှိရင်ကိုယ့်ရဲ့ရဲဘော်တွေတော့ထမင်းသွားကြည့်တဲ့ခါမှာအလွန်မြန်တယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ပိန္ဒဒါယကာဆိုပြီးတော့သီလကံထကရာကုစာချတဲ့ခါမှာပိန္ဒဒါယကာတိဆိုပြီးတော့အဲ့လိုရှိပါတယ်ဒါရှင်ရှိခဲ့လို့သာအာဇာနီဒုတင်၁၃မှာအဘောကတိကဒုတင်တောင်းပါပိစဆိုဒီမှာလွန်ဒီခေါင်လိုပဲယဟန်နေကိုယဟန်လိုပဲကြည့်ပါတန်ဃာကိုတန်ဃာလိုပဲကြည့်လိုက်ကျန်တာမကြည့်နဲ့အဲ့ဒီတန်ဃာတစ်ပါးဒီပရိယတ်တည်းရဲ့ပြိပက်ကသူ့အတူဒုတင်သူ့အတူနေထိုင်စားတော့မယ်ဒါလိုပဲကြည့်ရမယ်အဲ့ဒီတန်ဃာဒီဘယ်ဘက်ကလဲဘိုးဘက်ကလားအယောင်ဘယ်ဘက်ကရှိရလဲမကြည့်ပါနဲ့အဲ့လိုကြည့်လိုက်တဲ့ခါမှာအမြင်မှားသွားတယ်ဖျက်ရှင်းရင်းလေးပဲအဘောဂာတိကလွတ်လပ်တယ် open air လွန်ဒီကောင်ကြီးအဲ့ဒီဒုတင်လွန်ဒီကောင်လုံးနေရမယ်ဆိုတဲ့ဘာနဲ့မှမညှိရတော့ဘူးလေယထာသန္တတိဒုတင်ဒါကြောင့်မလို့တို့ရအဝိဓုတာသွားသူတတိမာနေပါဆိုရင်တတိထားတဲ့နာပဲနေရင်ဒုတင်ရပါလေဆရာသမားထားတဲ့နေရနေလိုက်တာပြည့်ရှင်ကြောင့်ယထာသန္တတိအဲဒီဒုတင်သုတ်တန်ဒုတင်စသည်အရပြန်ဒုတင်73ပါးကိုကျင့်သုံးပြီးသားဖြစ်နေပါတယ်အဲ့တော့ဒါ ड़ी ပြီးခဲ့တဲ့ဘက်ကပြောခဲ့ပြီးသားပါကိုဆက်သွားပါမယ်ဆောင်းကဝင်ပြီးအဲ့တော့ကိလေသာတရားတွေကိုမဖြစ်ပွားစေဘဲနဲ့အစာဟာရကိုရှာမီးပုံပြတယ်ကိလေသာတွေမဖြစ်ပွားနဲ့အစာဟာရလေးကိုအကြောင်းပြုပြီးတော့ဒီသာသနာတော်မှာဆွန့်လေးတခုစားဖို့အတွက်ကိုလူတွေရဲ့အကြိုက်လိုက်ရတာနဲ့အဆိုးအကြိုက်လိုက်ရတာနဲ့တထေးအကြိုက်လိုက်ရတာနဲ့သူတို့ဆွန့်ဖုံးပေးသွားရင်သူတို့ကြိုက်တာဟောရတာနဲ့အစာဟာရလေးစားဖို့အတွက်ကိုသာသနာတော်ရဲ့နီးလမ်းမကျတဲ့လူများကိုလိုက်လုပ်ပေးနေရတယ်သင်ငန်းလေးရဖို့အတွက်ကျောင်းလေးရဖို့အတွက်ယာရုအာနာပါဝါလေးရဖို့အတွက်ဘွဲ့ဒီဂီလေးရဖို့အတွက်သာသနာတော်နဲ့နီးလမ်းမကျတော့လူများကိုလောက်ကင်ချင်းကိုမဖြစ်စေပဲအစာအာဟာရစသည်အပြင်ပစ္စည်းလေးပြရှာမိခြင်းမှာသာသနာတော်နဲ့နီးလမ်းတကျဖြစ်စေတဲ့အလုပ်ကိုလုပ်ပါအဲဒီလိုဆိုရင်ရှင်နာလကကနောက်နောက်နေ့ရက်များမှာမြို့ရွာတွေကိုဆွမ်းခံလှည့်လည်ကိရိသာတရားတို့ဖြစ်စေအကြောင်းမရှိအောင်ပြတော်မူရင်နောက်ဆုံးအရတ်တဖို့ရောက်တဲ့အထိဆွမ်းခံကျင့်ဝတ်ကိုခေါ်တော်မူလိုတာပါတတော်ရတရားဝိဝတ္တနေကာမန္တမပိဟာရယေအဝါနနာဘိနန္ဒေယအပိဟာရံစကာမတောတတော်တို့ကြောင့်ချက်သားနာလကမောနိယခြင်းကိုကျင့်သောပုဂ္ဂိုလ်သည်တတော်ထူဆိုအပ်ပြီးသည်မှာရတရားဝိဝတ္တနေဆုံးကလဲ့လဲ့ပြီးတောသူရှေရှုသည်မှာအထက်နောက်ရမြန်မာလဲညစ်ကိုလွန်မြောင်းမှုသောရောက်တော်ခါ၌ရတ္တိညစ်လွန်သွားပြီဆွမ်းခံကြီးမရောက်သေးမီအတွင်းနဲ့ကြောင်းလွင်း၌ပင်စေတင်းငနဝက်စသည်ကိုပြုရမည်တပါးတည်းနေတာနော်မောနေရခြင်းကိုကျင့်သောပုဂ္ဂိုလ်သည်ပင်တွေ့စည်းလဲရတယ်ထော့ဖလောက်အောင်စကောင်းလာတယ်ငါကမောနေရကျင့်တယ်ဆိုတပါးတည်းကျင့်တာဒါပေမဲ့စေတင်းငနဝက်ဇေဒီမှာဖရာကိုတောက်တော်ကြီးလဲရမယ်ကြောင်းတန်ရှင်းလို့ရမယ်တိမ်လို့ရမယ်
ဆိုတော့ဒီသာသနာကအဲ့ဒါဝင်းနေမရှိဘူးမထင်လိုက်နဲ့ disciplinary တော်တော်အောင်ရကောင်းတယ်အဲ့ဒါတောင်းကြောင်းနဲ့မှမနေ့မိုးလင်းတပည့်စီလေးလဲပါအသင်္နာသနာကိုလောက်ရမယ်တဲ့စေတင်္ကနာဝတ္တိတေသင်္နာသနာဝတ္တိကိုပြုကျင်လျက်အဲ့ဒီဟာလေးတပည့်စီလေးလဲနေတယ်အမိုက်လေးကောင်းနေကာယဝိဝေကဘယ်တက္ကမနဲ့မှဖုံးပြောနေတာမဟုတ်ဘူးစိတ်ဓာတ်ဝိဝေကအဲ့ဒါဖြစ်နေတယ်တဲ့ချိစားစေတင်္ကနာကမ္မန္တမပိဟာရိအဝါနန္ဒဝိနန္တယပြီးသွားပြီဆုံးကညီမရောက်သေးရင်ဆက်စွာဘုရားဆုံးကညီမရောက်သေးရင်ရှင်တို့ဆရာတော်ကြီးတွေဆုံးသားလာပဲ့နေကြည့်နေတယ်ဒီပဲစီးလေးကြင်ပြီလဲဘာမှရှိသူကတက်က80လေအဲသူရှိရဒီပဲစီးကလဲနေတာတော်မင်းနဲ့၄နာရီမထိုးခင်သွားပြီးထိုင်ဒီနေ့ခေတ်ဒီကိုတော်တွေလာဆိုရင်ရမှာမဟုတ်တော့ဘူးပတ်တော်ကြီးတွေ85နှစ်လောက်ပါပြီငါ85နှစ်ရှိပြီတရားထုံနေမင်းကစာတိရစာတင်ပေးတာဆိုတော့ပြုစုရတာပေါ့အဲ့ဒါမင်းနဲ့၄နာရီမထိုးခင်ထတောက်တော်ကြီးလေးရဲ့မျက်နှာဘွားလေးရဲ့ဓာတ်ပုံလေးရဲ့စားဆိုစားသွားတယ်ချတာအဲ့ဒါပြီးတော့ကျောင်းနေတန့်ရှင်းတော့ဝင်တော့ तू ဆင်းမဲ့နေရခုနဘုရုတန်တန်လေးနေတာတပါတဲ့ဒါပေမဲ့အဲ့ဒီလေကောက် तू ကဒီပစီပြန်လဲတယ်ကိုလဲပြီးသားပဲ။အော်စေတင်္ကနာဝတ်တေနသနာဝတ်တွေပြုကျင်တာပါလား။ကြည့်စမ်းပါဦး။အဲ့ဒါပြီးတော့မှဆုံးခံရွာကြွကာမန္တံပြီဟာရရေရွာတွင်ရောက်ပြီ။အရှင်မယားဒီလိုရင်ကိုဆုံးလာဖုံးဝေးပါဗျာလို့အဝါနန္နာဘိနန္တေယလှမ်းပင့်လိုက်မယ်။အဲ့ဒီပင့်ဖိရတဲ့ဆွန်တွဲလိုက်မယ်။အရှင်မယားတပည့်တော်တို့အိမ်၌ဆုံးမွေးတော်မူအဝေပင့်ပိတ်ကတ်လူရတဲ့ဆွမ်းဟောဒီရင်ငါမြန်ဆွမ်းလောင်းလीမလားမလောင်းလीဘူးလားကောင်းတာကိုလောင်းပါလားမကောင်းတာကိုလောင်းပါလားလို့တွေးတော်ထွေပြအကြံပွားအပ်တဲ့ဆွမ်းတို့ဟာတားခတ်သွားပြီဒီနေ့လာကမဲ့ဆွမ်းလူရှင်ရဆွမ်းလောင်းမဲ့လူကကောင်းမကောင်းကြိုက်မကြိုက်အဲ့လိုအကြံလေးတောင်မဖြစ်တဲ့အကြံပွားလက်ခံတော်ဆုံးများကိုမနှက်သက်ရအဝါနံပြီးသွားပြီနာဘိနန္ဒီယအကယ်၍ဒကာများကတပိတ်ကိုအတင်းယူကဆုံးပြည့်ထည့်ပြည့်လှူလိုက်တော်ကအတင်းပဲကြင်ညိုလုံးတော့ဘာမှမပြောဘဲနဲ့အတင်းတပိတ်ကအတင်းဝင်လှူတယ်လှူခြင်းလို့အကယ်၍တဲ့မင်းကိုဆိုတော်ကြီးရအကယ်၍ဒကာများကတပိတ်ကိုအတင်းယူကဆုံးပြည့်ထည့်၍လှူလိုက်တော်ကထိုဆုံးကိုစား၍ရန်တရားကိုအားထုတ်ရည်အပြည့်ကိုကတော့အပြည့်လိုချင်တယ်သူအတင်းထည့်ရတာရတယ်ယူလို့ရတယ်တင့်လျော်သာစားပြီးတော့တတိဆန်လေးကြွေးလိုက်တော့ဒုတင်မပြည့်ဘူးဘသူတို့အတင်းလူလို့မဆက်ကိုစားမလို့ပါဇက်တည်းဖျဲပြီးတော့ဒကာမအတင်းခွန့်တယ်ဒုတင်မပြည့်ဘူးဒါကတော့မပြည့်ဘူးသူသုံးဆန်ဒုတင်ဆောင်နေလို့အသားမစားဘူးအတင်းတစ်ခါတည်းပါဇက်တည်းအသားထုတ်တယ်မပြည့်ဘူးဒါအတင်းချက်အနိုင်ထက်လှုပ်လိုက်တဲ့ခါမှာဒုတင်မပြည့်ပါဘူးဆုံးပြည့်ရန်တရားအားထုတ်လို့ရပါတယ်သို့တော့မနေ့ကတော့တပိတ်အပြည့်ရတယ်ဒီနေ့တပိတ်အပြည့်ရလေမလားလို့ရန်နူးမျော်ကူးခြင်းကိုတော့အဝါနန္နာဘိနန္ဒီရမလုပ်ပါတဲ့မလုပ်ကောင်းပါတော်တော်ကြက်ကြက်တဲတဲဆုံးပါပါအေးရွာတွင်းတို့ရောက်ပြီရွာတွင်းတို့ရောက်လာပြီလို့ရှိရင်မောနေရယဟန်သည်ဒါယကာတို့ကမမိအိမ်ကိုမပင့်ဖိဘဲနဲ့အိမ်စဉ်လျှောက်ပြီးဆုံးမခံမိရန်ရှိရာကိုလာဟင်းကွက်ပေါင်းများစွာကိုထဲ့အဲ့ဒီဆုံးမျိုးကိုတော့အဘိဟာရဆုံးလို့ခေါ်ပါတယ်အတင်းထက်အဲ့ဒီဆုံးကဟင်းဆုံးရင်ကိုတည်းတော့ဟင်းနေတင်းထက်အဘိဟာရဆုံးခေါ်အဘိဟာရရှေ့ရှုဆောင်နဲ့ဆုံးလို့ဆိုပါတယ်အဲ့ဒီအဘိဟာရဆုံးကိုလည်းဟင်းကွက်ပေါင်းတရားပြီးကတ်လျာစေကမူဆုံးတလုံးကိုမြမခံယူရသူအတူကြတော့မရတော့ဘူးတပိတ်သေးကိုဆုံးပြီထဲရတော့ရတယ်ဘာတစ်ခွက်ပဲစားမှာဘူးဟင်းကွက်ပေါင်းမြောင်များစွာလာယူရင်အဲ့ဒီဆွမ်းကွက်ဆွမ်းဟင်းကွက်တွေကိုဆွမ်းတလုံးမှမခံယူပါနဲ့အိမ်စဉ်လျှောက်ပြီးတော့အိမ်တယောက်တည်းကလောက်တာမဟုတ်ဘဲနဲ့အိမ်စဉ်လျှောက်ပြီးတော့ရတဲ့ဆွမ်းကွက်သာခံယူရမယ်လို့ဆိုလိုပါတယ်တူရီရနေတကားတယောက်တည်းကနေတကားတယောက်တည်းအိမ်မအားရွေးနေစဉ်ဖုံးပေးနေတယ်တထေးရကိုကိုဝတ်ထားတယ်မရပါဘူးအဲ့ဒါမောနေရခြင်းတော့ sorry ပါပဲအိမ်စဉ်လျှောက်ပြီးတော့ဆွမ်းလာထဲ့တဲ့ဟာကိုပဲယူပါနာမုဏိကာမမာကံမကုလေသုသဟသစရိ
Kati dhanan saina gato na wasan payutan pani. Namuni gama magama kulidu dhata sari. Kati dhanan saina gato na wasan payutan pani. Ochata nalaka. Moni ajin ochin do yandi. Moni moni ajin ochin do yandi. Kama yuadu agama yaula yishito. Kuli du dayaga dagamaru nai. Tahata aturagwa nasari nasari amachinya. Takaramariya pusu yin pulai. Takaramariya esu elai. E tu pumya maluau. Ho darukhan opama dhudama na. Tahata ki tahan nandilu. Paritabu shivare. And I would do share of Pirajero. Lunas say king to be wearing wearing bowensa. Who can digan calamity? Lunas say king. Lucere nesere. Ara. Lurine to do. Oh, Bushimia Shimaragali. Oh, Yaruja, Walu, how you say, Mogon, ah, Shima Shimaraga, Yaruja, eh, gone over one, Nalua, Lujipida, Mayabu, Ara. Eddie say little on your net. A yan of Mobu. Jawara yau dua biso ini cerita nalaga. Moni moni aje ngojen do yang di. Kama yuwa do agama yau ke di si do. Kuli do daya kada kamaru nai. Tahada edu pumya tahana nane malaya bado kisa ayaya do nai. Dagara mamiya ne yono jengo nasari nasari ya mabiu ya. Seina kado gati tanam. Alelu. Jemia jemera yaru de de pia. Lua ilu. Sahara yashi wudago, kona wo, ili, jolule, ashimia de doi, when you feel what it, jona, jona, sora wo. Idoa vili. Go, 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 lua, to capture the water. Go to dang with what I gona, what was your way? Idawe. Hara yashi wudama, sonitan and savurama, nemi obam, but he is where as a gow, say nakato. ฮากูชิเมตาตนาไอ้วุญญีผิดนี่แหละฮาตอเว้เปียจุ๊ละโบเล่ช่องท่าล่ะเปียบุญญีပြောให้ซะมาเซ็งนักกระท้อไอ้สึกาဖြတ်มาไม่ပြောมาပြောเนี่ยပြောก็ไม่ပြောเนี่ยเลยเปียตะกั่วกูจะปาลีတော်เซ็งมามิงงเสียรอยี้ดาบาเลเอตุปูเมตาตนาတော်เนี่ยมะเลี่ยวปัดติตะการะกะมาเมียเนี่ยโยนโนมุกูไม่ปิゅยาตูอ่ะอะเนเกะตุผิดอยู่ซ้อนอาหารกูยะบ่ยังนมัยอ้อบาปริยะตั่วไว้ตอสึกามิ้วกูไม่ပြောจายาลุ นาวาสันปยุตตังปณีลุติปิฏิกะระเมงงสรพระญาติเยบาตาเปลี่ยนเจ็บปากูอ่ะกูเปลี่ยนรู้ရှင်ตัวจาเปาะนี่มาซุลุอัลละตันยริตันตาตุนัลละตันกุตะลังอิติอุเวเนวาโตตาติรุขังวุบะนิวัตติ อัลละตันยริตันตาตุนัลละตันกุตะลังอิติอุเวเนวาโตตาติรุขังวุบะนิวัตติฉิตานาละกะมุนิมောเนยะจิงโกจิ่นโตยัมยะติยริตันอเกยฤยเมียนสงฆังวงเกติสิโตอัลละตันอเนงเกเวยะมะยะมะจิญูสกังเปียวอูเล ตู้ตู้อ่ะตู้ตู้จิ้งกูตู้จิ้งนี่แหละตู้จิ้งกูตู้จิ้งนี่แหละงั้นเราตะคาเปล่าบ่โหมาชวยอุ้มเสียรอพระยี่สิโหดีมาดีนาเหมี่ยวกะลานะเดอจี้แกเดียวแกမျိုးตัวกะมายี่อ่ะลากัดเดมาดอลละสัวตัวရှင်เมียอ่ะดอลละลาตัวเดเปียตีล่ะตีอู้เดเสียรอยี่อ่ะปี้บีเลยดุริยะจิ้งแท้ลาเปล่าเดอะนี่မျိုးตะมีตู้นำแมเนี่ยดูล่ะสัวเดผู้ๆบ่ เออไอ้มีผู้ဆိုတော့မိမနှစ်ယောက်တော့ဒီနာရှိတယ်တဲ့တယောက်ကငါ့ကိုဆံမွန်းငါယောက်နေနောက်တစ်ယောက်ကဆံမွေးလာတာပို့တယ်သူအဲ့နှစ်ယောက်တော့အများကြီးဆံမွေးဖို့တည်တယ်အဲ့သူတို့နာမည်မပြောလို့ချေရောကြီးမကြိုက်ချင်ဘူးလေတည်ဘူးလို့ပြောရှင်မရှာရောကြီးကိုတွေ့ပဲရှင်မအဲ့ခုနကလည်းဒီကမကြီးအဲ့ဘလူးပြတည်ဘူးလို့ပြောမတည်ဘူးသူမတည်တာလေသူမတည်တာဘယ်နဲ့မတည်ကောင်းလားမတည်ပါဘူးဆိုတာမှာပဲ
လတ်ထန်သာတို့နေနေနေဒီကောင်းပါတယ်ကောင်းတယ်နည်းနည်းပဲရမယ်နည်းနည်းပဲရမယ်
အကြိုက်လိုက်တဲ့တွေတို့မပြောတော့ဆွန်လေးဖုံးပေးုံတော့ရပါတယ်နော်ဖုံးပေးုံတော့ရပါတယ်ဒါတော့မပေါ်ဘူးပေါ့ရတဲ့ခါလဲရတယ်ပေါ့နေတယ်နေရင်ဆွန်ကတဲ့သူတော့မရှိဘူးပေါ့တပတ်မှ3ရက်လောက်တော့ဆွန်လေးလာညီမ2ယောက်ကညီမ2ယောက်က2ရက်ကဲနောက်တော့ခုနကမျိုးနဲ့ကတငန်းညီမ1ရက်ကဲတပတ်ကို3ရက်လောက်တော့အရင်တော့ကျဒုက္ခမရက်တရက်ဥလိုမော်တက်ဆိုတပတ်5ရက်လောက်2ရက်လောက်ပဲဆွန်မရှိတာပေါ့ဆွန်လို့ရှင်အခုတော့3ရက်တော့ရှိတယ်သောရှိတော့3ရက်ရှိ3ရက်ဖုံးပေးစားပေါ့4ရက်မရှိတယ်မ4ရက်နေပေါ့ဒါလိုလိုလေးပဲဟာကြီးအဲ့ဒါကြီးကို3ရက်ပဲတပတ်9ရက်ရှိတာ3ရက်ပဲလာပို့အောင်မလားလို့ဒေါသထွက်လို့ဘယ်ရမလို့ဟိုညီမညောက်ကလည်းတာဂက်တက်ဝေးတယ်အဲ့တော့တပတ်ကို9 9ရက်ရှိတယ်3ရက်ရတော်ကြီးပေါ့တဝက်အဲ့တော့အလတ်တန်အရှင်သမေးစီရီရဲ့တပတ်9ရက်ရှိတယ်3ရက်ဆွန်စားဆွန်ဆွန်လာပို့တယ်လို့ရှိတယ်တော်ပြီပေါ့သာဓုကောင်းကြီးပြီးသွားပြီအလတ်တန်သာဓုပြီးသွားပြီဘဲဦးနှချမ်းရှိရင်ဆောင်းအဆင်ပြေးနေတာလေဒီပိသိတ်လည်းအများကြီးစားစားဖုံးပြီးတာမဟုတ်တာအလတ်တန်ယရိတန်သာတို့တကယ်၍ခုနှစ်ရက်ရှိပါတယ်ဟောဆောင်းကကိုတော်ရီရတော့ဆောင်းကကြွားတယ်စနေနဲ့တင်းနဲ့နှစ်ရက်အဲ့ဒါဆောင်းလေးနဲ့ကောင်းကောင်းဖုံးပြီးရတော့ဂျာနဲ့၅ရက်ကတော့သွားဖို့ကာမတကပဲဒါတော့သူတို့လည်းသူတို့ကကိုယ်တဲ့တော့ပို့ဆိုးသေးတယ်ဓမ္မစီကျောင်းထဲရရှင်ဘုရားတွေကဒီနေ့ဆောင်းသူတို့ဒီနေ့ဘာလို့ရင်ကဆောင်းလေးဆောင်းလောင်းလေးရှိတယ်တော့စနေနေ့ဆွမ်းလောင်းရှိတယ်စနေနေ့နှစ်ရက်လေးသူတို့ဆွမ်းကန်ကြွားတယ်အဲ့ရက်သူတို့ပေါ်သည်လေးဖုံးပြီးပေါ့ဂျန်နေရက်ကတော့ကာမတကပေါ့ဒါတော့တပတ်9ရက်ရှိတယ်သူတို့က5ရက်ကိုရဲဆိုတယ်ကိုကတပတ်ကို4ရက်ဆိုတယ်တော်ပြီအချက်သားနာလကချက်သားကောသလားအလတ်တန်ယရိတန်သာတို့တပတ်9ရက်မှမင်း3ရက်ဆွမ်းဖုံးပေးရတယ်ဆွမ်းရဆွမ်းလေးလာပို့သာတို့တော်ပြီကောင်းတယ်ဘာဖြစ်အလုံးထည့်လက်သိမလျော့သွားပါဘူးနှစ်နှစ်တာကာလမှာကိုယ်ပဲကလာနနေတာကလာဒီလိုပဲလိမ့်ပဲလိမ့်မယ်နဲ့ဆိုတော့ပေါင်ချိန်လည်းမလျော့သွားဘူးဘာမှလည်းယောဂါလည်းတိတ်ပြီးမဖြစ်သွားပါဘူးအလထံယရိတံသာရုကိုတော်ပြီလေအနေနဲ့ပါပါဆုံးကိုလေးနှစ်ခွက်လောက်ဆိုတော့အရေးလေးတစ်ခွက်အဖာလေးတစ်ခွက်တော်ပြီဘောအလထံယရိတံသာရုအေးရလာရင်ဟောတဲ့အရလာတော့လေဆုံးကဝရကမဆုံးနဲ့ငရရင်လည်းကောင်းတော့ဘအစုံမရရင်ရောနန်လက်ထံကဲလာမပို့ဘူးဗျာမရရင်လည်းကောင်းပါတယ်သာတို့ဟာမရရင်လည်းကောင်းတော့ဘယ်နဲ့မရရင်လည်းကောင်းပါတယ်တဲ့နန်လက်ထံမရခဲ့ရင်လည်းနာကုသလံဖြစ်မရှိပါဘူးမရမှာမရတို့တို့ကို့ဘုံကနေရတော့လည်းကောင်းလောသကဒိဋ္ဌမထေမြတ်မတွေ့ဘူးလားသူ့ဘုံကနေခဲ့တာပြန်သူ့ဆုံးမရရှာဘူးဒါမစားရှာဘူးတပတ်တက်နိုင်ရှင်သေးဝလီဘုံကကြည်လိုက်တာရန်နာခြင်းတူတူပဲအေးအလတ်တန်ယရိတန်သာတို့နန်လက်ထံကုသလံဣတိဆုံးနေနေလေးရမယ်ဆိုရင်လည်းသာတို့ကောင်းပါ යි ကဲတမီးတို့မိဖုတို့ငါ့ကိုကြည်ယူလဲကောင်းတယ်မကြည်ယူမကြည်ယူလဲကောင်းတယ်မကြည်ယူလဲအပြစ်မရှိဘူးတဲ့လူလေးလေးဟုတ်တယ်ဒီနော်ကြည်ယူလဲကောင်းတယ်လေမကြည်ယူလဲကောင်းတယ်အလထံယရိတံသာတို့နလထံကုသလံဣတိငငယ်လေးတွေရတယ်အဲ့ဒီပါလေးရဒါပေမဲ့မခံစားတတ်ဘူးပေါ့ဗျမရတာကောင်းနေတယ်အလထံနည်းနည်းရရင်လည်းကောင်းတယ်လုံးဝမရရင်လည်းကောင်းတယ်ဘာပြောမှမသိဘူး။ဩအခုချက်မှဆွမ်းခံကြွားလိုက်တယ်။ဆွမ်းရင်လေးနည်းနည်းလေးရတယ်။အလတ်တန်ယရိတံသာဓုနာလတ်တံကုသလံဣတိနည်းနည်းလေးရရင်လည်းကောင်းပါတယ်လုံးဝမရရင်လည်းကောင်းတယ်ပြီးသွားပြီ။ဥပယေနေဝါယာခြင်းမယာခြင်းနှစ်ပါးဖြင့်ဟောဒီနေ့အလှူရှင်တွေအများကြီးရောက်လာတယ်အလှူရှင်တွေမရောက်ဘူးအဲ့ဒီယာခြင်းမယာခြင်းနှစ်ပါးကြောင့်သောတာရီဖောက်ပြန်တုံလို့ခြင်းမရှိဘဲနဲ့တာရီကုန်နဲ့ပြည့်စုံသည်ဖြစ်၍ဆွမ်းမလာရင်ဒီမှာတော့ဘာမှစားရမရှိဘူးဆွမ်းမလာရင်တော့ရေဖို့ရေတော့ပေါ့ဟောဆိုသူတို့ခက်ကတုံကတော့တစ်ပင်အသီးနှံတွေပေါ်တယ်လေရုခံဝုပါနိဝတတိတဲ့တစ်ပင်ရင်သွားတစ်ပင်ရင်သွားပြီးတစ်သီးရှာတဲ့တစ်သီးရှာတော့ယောက်ျားစီတစ်ပင်တို့ချင်းကပြည့်လျင်ကြည်စမ်းတစ်သီးရှာတယ်တဲ့အဲ့ဒီတစ်သီးရှာတဲ့ယောက်ျားကတစ်ပင်ကိုချင်းကပ်ပြီးတော့တစ်သီးကိုရသည်ဖြစ်စေမရသည်ဖြစ်စေအဲ့ဒီတစ်ပင်ကိုဓာတ်နဲ့မကုတ်ဘူးသူအသီးမော့ကြည့်လိုက်တယ်တစ်သီးသီးရင်စမယ်ချစ်ချင်းလည်းမပြုတ်ဘူးလစ်လူရှူကဩတစ်ပင်လေးမော့ကြည့်တယ်ဟာတစ်သီးတွေကမသီးဘူးကဒီနဲ့ဟာဒီနဲ့တစ်သီးအသီးတွေမဲ့နေတာပဲကျောင်းထဲမှာလေကျောင်းထဲမှာစိတ်အလုံးသီးတွေသီးတယ်တအားစိတ်တုံးတယ်တအားချိုတယ်ကဲတလုံးမှမစားဘူးပါဆိုသူကသူတရိษံနေလာလာစားတော့တအားကောင်းတော့တရိษံစားစားပါစီပေါ့ကွာတရိษံနေစားရှင့်နေလာစားငှက်နေလာစားပေါ့အုတ်တဲ့ပင်နေရှိတယ်မစားမစားဒါနဲ့ခုံပါလားမခုံနဲ့အသီးရှာတဲ့ပုဂ္ဂိုလ်အဲ့ဒီအသီးကိုတွေ့ရင်လဲခူးစားမတွေ့ရင်လဲချစ်ချင်းမုံရင်မပြုတ်ပဲနဲ့တစ်ပင်လေးကိုထားခဲ့တယ်လို့ပဲအဲ့ဒီတက္ကະရကမတွေ
လူရင်လဲယူမလူရင်လဲချစ်ချင်းမုံရင်မရှိပဲနဲ့တာရီကုံနဲ့ရက်ွက်ထဲကပြန်ခဲ့ပါမယ်ဒီမှာတော့ရက်ွက်ထဲမသွားတော့ဆွန့်လာကတ်တဲ့ကောင်းတယ်မကောင်းတယ်နဲတယ်များတယ်သူတို့ကိုတာတိခုံနဲ့ရုခံဝဥပနေဝတတိတစ်ပင်ကိုတတိရှာတဲ့သူချင်းကတ်တယ်လို့ပဲဒါရကာတို့အိမ်ကနေဖယ်သွားလိုက်ချစ်ချင်းမုံရင်ကင်းပြီးတော့ကောင်းလိုက်တဲ့သုတ်တံများအဲ့လောက်ကောင်းတဲ့သုတ်တံကြီးတွေနာကြရခွင့်ရအောင်ဟောနေပါတယ်နာလကသုတ်တံမှာတပတ္တပါဏိဝိစရံတော်အမှုကောမူကသမတော်အဗန္ဒနနဟီလီယဒါတရဏဝဇာနိယသပတ္တပါဏိဝိစရံတော်အမှုကောမူကသမတော်အဗန္ဒနနဟီလီယဒါတရဏဝဇာနိယသိကောင်းလားဗျာဘတော်မှဓမ္မစီတွေတို့လာလူတဲ့လူတွေအပေါ်မှာအထင်သေးခြင်းမလုပ်ခဲ့ပါဘူးချက်သားနာလကမောနိမောနိယချင်းကိုလူလာခုံမင်းစိတ်ကောင်းနေရှင်ကျင့်သောအရှင်သည်မောနိယယံသည်အမှုကောမာတော့လေမူကအတ္တမတော်အတကဲ့သို့နေရမည်မာစီဆိုတော်ဘုရားကြီးရဲ့တရားရှုတဲ့ပုံကိုယ်တွေကိုမျက်စိအမြင်ကောင်းသူပင်မမြင်ကန်းပမာတဲ့ကိုတို့လိုက်ကြည့်ပြောနေတာနာနာကောင်းပါလဲနဲ့နားလင်ပင်ပမာစကားပြောတတ်ပါလဲအကအာပမာကျင့်ရမယ်ကောင်းလိုက်တာနော်စကားပြောတတ်တယ်အာအာလိုပဲနေလိုက်ကောင်းဆုံးပဲဒီဒီဒီခက်ဒီခက်နဲ့သိကြိုက်တယ်ဗျာအရှင်မင်းကဘယ်သူ့ဟာဘယ်လိုလဲအာနေလိုက်ဘယ်နှစ်ဖက်ကဒီလိုဖြစ်နေတာလေအဲအမှုကောမာတော့လဲမူကသမတော်အတကယ်သူနေရမယ်အချိန်ဒီချိန်ဒီနေ့အချိန်ကသူကတော့ဟောနေရတယ်ဟဲ့ဟုတ်တယ်နှစ်ဖက်ဖြစ်နေတဲ့အချိန်ကျတော့အရှင်မြတ်ဘုရူတွေကအရှင်မြတ်ပဲအားတယ်အမူကောမာတော့လဲမူကသမတော်အတော်သူကဲ့သို့လူတွေထင်အောင်နေတဲ့အချိန်တရားဟောနေရတယ်ကွယ်တစ်ဖက်ပဲရောက်သွားမယ်လေမှန်တယ်မားတယ်အေမှန်တယ်ဘီမှန်တယ်ဖြစ်မယ်ဆိုအေရောဘီရောကြောင့်မပြောနေတော့အေဘက်ကလာပြောတယ်အယောင်ဆောင်ဘီဘက်ကလာပြောအယောင်ဆောင်ယန်းတို့ကျင့်ရမယ်အချိန်သေးအိုရှင်မြတ်တို့တုံးမေရှင်မြတ်တို့ဒီအမူကမအပဲမအပဲမညာတော့လေမူကသမ္မတအတကယ်သူနေရပါကြီးနေကြပါအမူကမူကသမ္မတော့ပြီးသွားပြီအဲ့လိုနေတဲ့အပန္ဒနနေနေလေးလှူတဲ့ရာကိုနဟီလေးရအနေငယ်လှူတန်းသည်လို့အပဝတ္ထုကိုမရှုံချရာပတ်စံလေး1000နဲ့ညနေငါပတ်စံလေး3000နဲ့ငါတရားလာခေါ်ခိုင်းတာငါဟောတဲ့တရားသိမ့်သန်းကရေတန်းနေတယ်ဒီတရားပိုင်ရှင်ကဘာတယ်လဲကတိ82ဂရီပြီးတာကိုမယူဘဲနဲ့မောနေရအကျင့်ကိုကျင့်သုံးနဲ့မထေမြတ်မယူဖြစ်ချင်လိုက်တာနော်ဒီကြောင်းတိုက်တွေကိုစွန့်ပြီးအဲ့လို82ဂရီသောအသပြားတွေကိုမယူဘဲနဲ့ဝတ္ထုငွေတွေပုံပေးလိုက်တယ်အတိတာယသိကြီးကဟဲ့အောင်နာလကကြောက်ဟာမငါဘိုးတော်အင်စနသုတ်ရဏတို့သူတို့ငါဆရာလုပ်ခဲ့လို့ရခဲ့တဲ့အတက်ပညာသင်ခဲ့တဲ့ပိုက်ဆံတွေရော့အမ82ဂရီဟာရကဘာမှတော့မရဘူးဒီနေ့မွေးတဲ့ကလေးလေးကတပည့်ညူအေကံဖြစ်မယ်အဲ့ဒီရဲ့တပည့်ဖြစ်ဖို့နှစ်ခုမင်းကြိုက်တာရွေးကွာဟာအံ့ဩစရာကောင်းလိုက်တာသာသနာမလေးအံ့ဩစရာကောင်းလိုက်တာတကယ်ပဲအခုတော့လင်းခရူဇာကားလေး3000လောက်နဲ့တရားပြစ်ပယ်တာလေသီလပြစ်ပယ်လိုက်တာလေအံ့ဩစရာကောင်းတော့89ဂရီအဲ့ဒီခက်က89ဂရီပတ်စံတမက်ယူရင်သေတံပေးတဲ့ခက်ပါရံဝပါရံတမက်ယူရင်ပါရစီကကြားတယ်89ဂရီဘယ်လောက်ရှိမလဲစဉ်းစားကြည့်တသပြ1000ဆိုတော့အလွန်တန်မိုးရှိတယ်ကာတိတန်းရဲ့အခွန်1000အတ္တကာတိ1000ရဲ့တဝက်500ကာတိတန်းကြီးရဲ့အခွန်နေ့စဉ်ခွန်ဝင်1000အဲ့ဒါတဝက်ကအတ္တကာတိ500နဲ့ဒီကောင်မလေးပြစ်တယ်သာမအဲ့ဒါဖုံးကြီးဝတ်သွားတယ်တိလာရှိဘိတ်ခွနော်ကိုသွားတယ်အဲ့ဒါအတ္တကာတိကြီးကာတိတိုင်းကြီးရဲ့ဝင်ငွေ1000အဲ့ဒီရဲ့တဝက်ကိုအတ္တကာတိပြည့်တယ်စာမနာမည်ဆိုတော့ကာတိတိုင်းရဲ့တနေ့ဝင်ငွေ1000ဆိုတော့89ဂရီဆိုဘယ်လောက်စဉ်းစားကြည့်လဲကိုယ်မြောက်ကြည့်လိုက်လေမြောက်ကြည့်လိုက်တရက်ကို1000ဆယ်ရက်မှ1000ရှိတယ်သူက89ဂရီဆိုတော့စဉ်းစားပေါ့တမိတို့ငေါ့နည်းနည်းလေးလှူတာလေအပန္ဒါနံနည်းနည်းလေးလှူတဲ့ဒါနကိုလည်းနဟီလီယနေနေလေးလူရတဲ့ဆိုပြီးတော့အလူဝတ္ထုကိုမရှုံချမကက်ရလိုက်ပါနဲ့
လိုဝှထုတ်လည်းမရှုံးချဘူးဓာတာရံပေးလူတဲ့အဲ့ဒီကလေးမတွေအဲ့ဒီတကားတွေအလှူထားရကကိုလည်းနာနာဝဇာနိယအထင်သေးခြင်းမပြုပါနဲ့ပြီးသွားပြီဒီတော့ကောင်းတာပါရှင်အဲ့ဒီသူကျင့်သုံးခဲ့ပါတယ်ကိုလှူလိုက်တဲ့ကိုလှူလိုက်တဲ့အလှူဝှထုတ်ကိုလည်းတော့ရပါကောင်းလို့လည်းမလုံးနဲ့လှူတဲ့လူကိုလည်းဓာတာရအလှူရှင်ကိုလည်းမထင်မဲမလုံးနဲ့ဒါတော့မင်းစီမှာပြိပရာရှိတဲ့တရားတွေရှိတဲ့သာသနာအဲ့ဒီသာသနာဝန်ထမ်းယဟန်တော်တွေအဲ့ဒီတိုင်းကျင့်သုံးတဲ့မထေရအများကြီးရှိတယ်သဗ္ဗတပါဏိသဗ္ဗတပါဏိဝိစရဏတော်အမှုကောမူကသမတော်အဘန္ဒနနဟီလီယဒါဒရနာဝဇာနိယသဗ္ဗတပါဏိဝိစရဏတော်တပိတ်ပိုက်ကဆွန်ငန်လဲ့လေလိုက်တဲ့အခါမှာတဆိုတာမိမိလက်ပတ္တပါဏိတပိတ်ကလေးလက်ထဲပိုက်ပြီးတော့သဗ္ဗတပါဏိသဗ္ဗတပါဏိဝိစရဏတော်တပိတ်လေးပိုက်လို့ယွာစဉ်လဲ့လဲလိုက်တဲ့အခါမှာအမှုဟောမူကသမတော်အမဟုတ်တော့လဲအတဲ့ပမာနေရပါလိမ့်မည်။ဩစကားပြောတဲ့ဘုနောအနေတယ်လို့အဲ့လိုနေပါစေထင်မစေထင်မစေအဘန္ဒနနဟိလေယအလှဝတ္ထုဆွန်မကောင်းတာကိုလည်းမကဲ့ရမရှုံချပါနဲ့ဒါဒါနံဆွန်လူတကမတကားကိုလည်းနာဝဇာနိယအထင်သေးရင်အလင်းမရှိလိုက်ပါနဲ့ကောင်းလားဗမာလူနားလဲတယ်နော်နားလဲတယ်ဩစာဝစာဟိပရိပရသမနေနပကသိတာနပါရံဒီကုဏယန္တိနယိနယိတံအေတိကုဏမုတံဧကကုဏမုတံဩစာဝစာဟိပရိပရသမနေနပကသိတာနပါရံဒီကုဏယန္တိနယိတံဧကကုဏမုတံနာလကချက်သားနာလကရဲ့မုဏိမောနေရခြင်းကိုကျင့်တော်ရန်တော်မြတ်သည်ဤဆိုခဲ့ပြီးတဲ့အတိုင်းဆွမ်းခံကြွတဲ့အခါမှာဆွမ်းခံပြည့်စုံပြီဥစ္စာဝစာတင်းတင်းရောင်ရဲမှုကိုမပြုဘဲနဲ့အမျက်တွေအနေတွေဟာသာသနာတော်မှာပြိပတ်တည်ဟူသောနှစ်သာရရှိတယ်ဆွမ်းခံနှစ်သာရမဟုတ်ဘူးကျောင်းကနှစ်သာရမဟုတ်ကျောင်းကြီးတွေအများကြီးဖြစ်လာတယ်နှစ်သာရမဟုတ်ဘူးတရားတော်မတွေအများကြီးဖြစ်လာတယ်နှစ်သာရမဟုတ်ဘူးအဲ့ဒါမဟာသာရောပမသုတ်တံစူလသာရောပမသုတ်တံမှာပါပြီးသားအပွင့်တွေအပွေးတွေအခောက်တွေဒါဝင်နေအကာတွေပြောပြီးသားတို့ဟောခဲ့ပြီးသားသန္တနာမှာနှစ်ရှာတာနှစ်မဟုတ်ဘူးအာတော့ကျောင်းကျောင်းကနေတိုးတက်လာတာတွေအဲ့ဒါတွေကပဲအကာတွေအပွေးတွေအပွေးတက်အောင်မရှိတဲ့ဓာတ်တွေအနှစ်သာရပြိပတ်တွေအကျင့်သားလဲသာသနာတော်ဒီပြိပတ်တွေဒီဟူသောအနှစ်သာရရှိတယ်လို့ဒါလို့မှတ်ပါပြိပတ်အကျင့်ဒီသာသနာနှစ်သာရဖြစ်တယ်ပြိပတ်တွေအကျင့်ကိုကျင့်မှသာသနာနှစ်သာရကိုဆက်ရောက်ပြီလို့ဆိုလိုတယ်ဒါပါပဲပြိပရာသာလင်အဲ့တော့မဲသို့ရောက်တဲ့မဲညံကိုရောက်တဲ့အကျင့်မျိုးအဲ့ဒီအကျင့်ကလဲနော်အဲ့အကျင့်ဆိုဒီမှာလဲမဲညံကိုရောက်တဲ့အကျင့်မျိုးဖြစ်ရမယ်အနှစ်သာရဆိုဒီမှာပြိပတ်ဒီအကျင့်ဆိုလဲမဲညံဖုန်ညံကိုရောက်တဲ့အရိယာမက်ကိုမရောက်တဲ့အကျင့်မျိုးတွေလည်းရှိသေးတာကိုတော့အနှစ်သာရဆိုဒီမှာလဲမဲ့သို့ရောက်တဲ့အကျင့်မျိုးကိုမှတ်ပါအဲ့ဒီမက်ကိုရောက်မဲ့အကျင့်မျိုးကိုကျင့်ပြီဆိုရင်ဩစာဝစာဟိပြိပတံအမျက်အကျင့်ရဲ့ဩစာအဝစာအညံ့အကျင့်ရဲ့လို့နှစ်ခုရှိတယ်ဒါမှတ်ဖို့မှတ်ဖို့လိုတယ်ဟုတ်ပြီကျင့်တော့ကျင့်နေတာပဲအဲ့ဒီကျင့်တာမှာဩဇာဝဇာဟိပရိပရသမဏေနပကသိတာယန္တရားကိုပွားများအထုတ်ပြီးစူးစမ်းအထုတ်တဲ့ပုဂ္ဂိုလ်သည်ဩဇာအမျက်စားကျင့်လည်းရှိတယ်အဝဇာအနေစားကျင့်လည်းရှိပါတယ်တဲ့အဲ့တော့ပရိပရရဲ့ခက်မှာကြည့်လိုက်တဲ့အခါမှာပရိပရရဲ့နေပယ်ဆိုတာလည်းရှိပါသေးတယ်အဲ့ဒီပရိပရရဲ့နေပယ်မှာအဲ့တော့နိဝရဏတရား၅ပါးတွေကိုဆွန့်တဲ့အခါမှာလောလောကူကူပဲကာမဂုဏ်တွေကိုကွာလောလောကူတားတယ်ကွာဒေါသကိုလောလောကူတားတယ်ကွာဌိနမိတ်တအိတ်မငိုက်ဘူးကွာလောလောကူတားတယ်ကွာလောလောကူပဲနိဝရဏတရားတွေကိုခွာဆွန့်နိုင်သူ့ကိုဒုက္ခပြိပရာလို့ဆိုတယ်နိဝရဏတရားတွေကိုလောလောပဲခွာနိုင်တယ်တချို့ကကျတော့တရားရနာနေတယ်အိတ်ငိုက်တယ်တို့တော့အဲ့ဒီအိတ်ငိုက်တင်အကျင့်တော့တို့နဲတယ်ဌိနမိတ်တနဲတယ်ပေါ့ပြောရရင်အဲ့တော့ငါတရားရဟာတွေ့နေတာပဲတရားပေါ်တွေပဲဘာတချို့လဲစာကျက်ငိုက်စာကျက်တခါမငိုက်ဘူးဘဝတစ်ချောက်လုံး
အဲ့ဒီနိဗ္ဗာန်တရားကိုလောလောကူခွာနိုင်ရင်ဒုက္ခပရိပဒါလို့ဆိုပါတယ်အဲ့ဒီနိဗ္ဗာန်တရားတွေကိုပင်မအိမ်မငိုင်အောင်တခါပင်မမိုင်းလုံနေရတယ်လိုချင်စရာတွေ့ရင်မလိုမယူနဲ့မယူနဲ့မယူနဲ့မကြိုက်နဲ့မကြိုက်နဲ့ဒေါသတော့ထွက်ချင်တယ်ဒေါသမထွက်အောင်မထွက်ရဘူးလို့ဒေါသကိုလောလောကူသိမ့်စီနိုင်တဲ့လူနဲ့ခက်ခက်ခဲသိမ့်စီနိုင်တဲ့လူနှစ်ယောက်ရှိပါတယ်လောလောကူကူပဲဆွန့်ခွာနိုင်ရင်သူ့ကိုဒုက္ခပရိပဒါလို့ဆိုပါတယ်ခက်ခက်ခက်ခဲနဲ့ကျိုးစားတဲ့ပုဂ္ဂိုလ်တော့မစာချက်တယ်ကွာတချို့ကတပုတ်ကုနာလို့ကုဒိုးချက်ပြီဩဇာဝဇာဟိပရိပဒသမနေနပကသိတ္တာတခေါက်ချက်လိုက်ရတယ်ဟောအာစာရ၃ခေါက်ချက်ရင်ရတယ်ဥဝိဒုရ၅ခေါက်ချက်ရင်သူခက်ခဲသွားတယ်နော်မင်းကုန်းဆရာကြီးပြောသလိုအာတချို့ကကြတော့ရခဲတယ်စာချက်တနေ့ကုန်ရခဲတယ်ဒါမေ့ခဲတယ်ရပြီးမမေ့တော့ဟောရခဲတယ်မေ့ခဲတယ်တချို့ကကြတော့ရလွယ်တယ်လွယ်လွယ်လေးပဲခဏလေးချက်လိုက်တယ်တဲ့မေ့လွယ်တယ်အဲ့တော့စာကျက်လိုက်တဲ့ပုံကရခဲတယ်မေ့ခဲတယ်ဒါတယောက်ရလွယ်တယ်မေ့လွယ်တယ်ဒါတယောက်ရခဲတယ်မေ့လွယ်တယ်သုံးမွေဖြစ်တော့သဘောလားကျက်တော့လဲဒါပင်မချက်ရတယ်ပြီးတော့ခါလေးမေ့သွားတယ်ရခဲတယ်မေ့လွယ်တယ်ရလွယ်တယ်မေ့ခဲတယ်မင်းကတိပြဆော်ကြီးလို့အဲ့ဒါတော့အကောင်းဆုံးပဲလေးယောက်စာကျက်လိုက်တဲ့ချစ်လွယ်တယ်ကွာမုန်းလွယ်တယ်မကောင်းဘူးချစ်လွယ်မုန်းလွယ်ကြောက်လာပါတယ်ချစ်လွယ်တယ်မုန်းလွယ်ချစ်လွယ်တယ်မုန်းလွယ်ချစ်ခဲတယ်နော်မုန်းခဲတယ်ဟောဗါတယ်လေလူတရားကိုချစ်ခဲတယ်ဒါအချစ်ပြီးချစ်ပြီးသူဘယ်တော့မှမုန်းတော့ချစ်ခဲတယ်မုန်းခဲတယ်နောက်ပြီးတော့ချစ်လွယ်တယ်မုန်းလွယ်တယ်ချစ်ခဲတယ်မုန်းခဲတယ်နှစ်ယောက်ရှိသွားပြီနော်ချစ်ခဲတယ်မုန်းလွယ်တယ်ဟောရင်နော်ချစ်လွယ်တယ်မုန်းလွယ်တယ်ချစ်ခဲတယ်မုန်းခဲတယ်လေးယောက်ဗါလဲတချို့ကချစ်ခဲတယ်မုန်းခဲတယ်တယောက်ချစ်လွယ်တယ်မုန်းလွယ်တယ်ချစ်ခဲတယ်မုန်းလွယ်တယ်မုန်းခဲတယ်ချစ်ခဲတယ်မုန်းခဲတယ်ချစ်လွယ်ဟောပြီးသွားလေးယောက်ရလွယ်တယ်အာရခဲတယ်မေ့လွယ်တယ်တယောက်ရလွယ်တယ်မေ့လွယ်တယ်ရခဲတယ်မေ့ခဲတယ်ရခဲတယ်မေ့လွယ်တယ်သုံးမဖြစ်တော့ဘူးရလွယ်တယ်မေ့ခဲတယ်အကောင်းဆုံးစာချက်တယ်အဲ့ဒါဟုတ်ပြီနော်အဲ့ဒီတိုင်းပဲအကျင့်လွယ်အာနိဝရဏတရားကိုလွယ်လွယ်ကူကူကျင့်ပယ်နိုင်တယ်ဒါပေသည့်ဒုက္ခပရိပဒာခက်ခဲခက်ခဲဒေါသတွေကိုတားဆီးရတယ်ဒုက္ခပရိပဒာရသွားပြီဦးလူရသွားပြီတရားသိတော်မယ်ဆိုတဲ့အခါကျတော့လွယ်လွယ်ကူကူကျင့်ပြီးတော့ကျင့်တော့တော့ဒုက္ခပရိပဒာဖြစ်တယ်ဒါသိတဲ့အခါကျတော့တော်တော်ခက်ခဲမှသိရဒုက္ခပညာဖြစ်သွားတယ်ကျင်တော့လည်းလောလောကူကူပဲသိတော့လည်းလောလောကူကူပဲကျင်တော့လည်းခက်ခက်ခဲသိတော့လည်းခက်ခဲလေးရောက်အပါလဲကျင့်လွယ်အကျင့်လွယ်တယ်အသိလွယ်တယ်အကောင်းဆုံးအကျင့်ခက်တယ်အသိလွယ်အသိမြန်တယ်မဆိုးဘူးအကျင့်လည်းခက်တယ်အသိလည်းခက်တယ်သွားပြီနော်အဲ့လိုအဲ့ဒါမျိုးရှိပါတယ်တဲ့ဝိပဿနာဉာဏ်နဲ့နိဝရဏတရားတွေကိုစွန့်ခွာတဲ့အခါမှာလောလောကူစွန့်ခွာတဲ့ဒုက္ခပရိပရာဆိုတဲ့ပုဂ္ဂိုလ်လည်းရှိပါ၏ညဉ့်ညင်းပင်မစွာခွာရတဲ့ဒုက္ခပရိပါဒလည်းရှိပါ၏မဉ္ဉဏ်ကိုရောက်တဲ့အခါမှာအဘိညာခစ်လို့ဆိုခစ်နှစ်ခစ်ရှိတယ်နိဝရဏတွေကိုခွာနေရတဲ့ခစ်ရဲ့အသိဉာဏ်ရတဲ့ခစ်ရဲ့လို့ဝိပဿနာခစ်နဲ့တမထခစ်ပေါ့ကွာသူပြောလိုက်အဲ့ဒီဝိပဿနာခစ်မှာနိဝရဏ၅ပါးကိုခွာပြီးတဲ့နောက်မဉ္ဉဏ်ကိုအလင်းအမြန်သိရင်ခိတ်ပါဘိညာလို့ဆိုသည်နေနေသိရင်ဒန္တာဘိညာလို့ဆိုသည်အကျင့်လွယ်အသိခက်တဲ့ဒုက္ခပရိပရာခိဗ္ဗပညာအကျင့်ခက်တဲ့အသိလွယ်တဲ့ဒုက္ခပရိပရာခိဗ္ဗပညာအကျင့်လွယ်တဲ့ဒုက္ခပရိပရာအသိခက်နေတဲ့ဒန္တပညာအကျင့်လည်းခက်တဲ့အသိလည်းနေတဲ့ဒုက္ခပရိပရာဒန္တပညာလို့ပုဂ္ဂိုလ်လေးစားရှိပါတယ်ကွယ်နော်အဲ့တော့ရမယ်နော်ဒီလောက်ဒါတိတိချာချာနောက်ပြန်ဟောမှရမယ်အဲ့တော့ကျင့်လိုက်တဲ့အခါမှာအကျင့်လေးမှတ်ဖို့ကကျင့်တော့ကတော့လွဲပါတယ်သိဖို့ရေးကြတော့နှေးလိုက်တာဟုတ်ပြီနော်ဘာတယ်လဲအကျင့်လွယ်သလောက်ဒေါသကိုခွာတာလွယ်သလောက်မဉ္ဉဏ်သိဖို့အတွက်နှေးတယ်အကျင့်လွယ်တယ်မဉ္ဉဏ်သိဖို့မြန်တယ်အကောင်းဆုံးပဲဒါတော့ကျင့်တော့လဲခက်ခဲခဲကျင့်လိုက်ရတာသိတော့လေအသိနှိမ့်လိုက်တာ230မရကျင့်တော့ခက်ခက်ခဲချင်းရတယ်သိတော့မြန်သွားတယ်မဆိုးဘူးပေါ့ဒါဒီဘက်ကနေရဏကိုပယ်ခွာတဲ့ခစ်နဲ့ဝ
ဝိပဿနာကိုသိတဲ့အပညာခက်ခက်လေးနှစ်ခက်မှာမင်းတို့ဘလို့ရက်တည်လဲလို့နော်ဒါကြောင့်မလို့ရှေ့ဆရာတော်ကြီးတွေကဒုက္ခအေးခုလို့သမီးတို့ဒါနလောက်တာဖြစ်ချင်းကြောင့်သင်ငန်းတွေကတ်တာဖြစ်ချင်းကြောင့်ကထိန်းလေးခင်းတာဖြစ်ချင်းကြောင့်တန်ခါတော်ရှင်သူမြတ်တွေကခုလို့ဒီခကြီးမှာခက်ခက်ခဲဖြစ်တဲ့အချိန်မှာဆွန်းကောင်းဆွန်းကွန်းဝေယဝဆတွေကိုလာရောက်လှူဒန်းတော့ဆရာတော်ရဲ့အခက်ခဲတွေကြော်လွန်းနိုင်ရသည်ဖြစ်၍ဒုက္ခပရိပဒါကျင့်တဲ့နေရာမှာအကျင့်တွေလွယ်ကူ၍တရားသိတော့ခါနိုင်မြင်မြင်သိတဲ့ခိပ္ပဗိညာပုဂ္ဂိုလ်များဖြစ်ကြပါစေလို့ဒီလိုဆုပေးတာအဲ့ဆုမျိုးလိုချင်တာလို့လေစိဝါရှာလေတားရှာတယ်လေတဏီကုံသွားရတယ်ပစ္စံလေးရတော့နည်းနည်းရှိလားလောကမှာရှိတယ်လေစိဝါရှာတော့ခက်ခဲရှာလေရတဲ့အကျိုးမြတ်ကနည်းတယ်နော်ဟုတ်တယ်လေမနေ့သတင်းလေးကြည့်လိုက်တယ်ဟိုတက္ကမတယောက်ကသူကြက်သွင်ငွေဥသီးတွေရောင်းစိတ်မကောင်းလိုက်တာသူပြောတာလေကြည်စားရတယ်မျိုးမကြပါဘူးကွာသူရောင်းလိုက်တယ်ပတ်စံနေတော့ရတယ်အဲ့ဒီရောင်းလို့ဆိုမနေ့ကငါဈေးအရင်လို့တက္ကမသူမမီတော့ဘူးတဲ့သနာပါဆိုတော့ကြက်သွင်ကသူကသူတပိတ်တာကသူက400နဲ့ရောင်းလိုက်တယ်ဆိုတော့သူကနမုန်းနဲ့ချက်ပတိယူဈေးနှုန်းတော့ဒါရရတယ်400နဲ့ရပြီမနေ့ကငါသူကပြန်ဝယ်မယ်ကွာသူက600ဖြစ်နေတော့သူစိတ်ညစ်သွားပြီလေသနာစရာလေနိုင်ငံတော်လူကြီးမင်းတွေလောက်ကြပါအောင်ကိုတူရတယ်ငါလိုပေါ့ငါ့ဟိုမှာသင်္ကန်းဝင်ငါ5000ခွဲနဲ့ငါပြောလိုက်တယ်လေအလို့လှို့မအောင်တစုံဘယ်လောက်လဲ5000ခွဲတော့5000သမီးညီမကြီးလို့5000လို့ပြောတယ်အဲ့အေးဘိတ်ကိုတက္ကမနဲ့ဖုန်းလေးပြောမိတယ်ဆရာတော်တရားခုနကမှနားနေတာအခုတိုက်ဦးရောက်နေတယ်သင်္ကန်းတွေမှမလို့လို့ကထိန်အတွက်အဲ့ဘယ်လောက်လဲ6000ခွဲဖျားတာသွားပြီ1000ခွဲစိုက်လိုက်ရပြီနေထိုင်နေအေးရောပြီးသွားပြီအပ60ဆိုတော့56လေး90ငွေနေဘာတရားမှမဟုတ်သေးဘူးကိုသိန်းရှုံသွားပြီပြီးသွားပြီနော်ငါသမီးတို့လှူကြအောင်လေအဲ့ဒါ1000ပဲမသိဘူးလေဈေးနှုန်းကမသိတော့သူကပြောတော့သမီးတို့သင်္ကန်းတစ်စုံဘယ်လောက်လဲ5000လို့ပြောတကယ်မေးတော့6000ကိုပဲပြီးသွားမသိဘူး5000ဆိုတော့ငါထင်တော့4000ပဲဆိုရင်5000လို့ဆိုရင်5000ကိုတော့ကိုတော်လေးနဝကမ္မပေါ့ကိုတော်လေးနဝကမ္မနေသသား1000ပဲတော့ထပ်ပြီးပို့သွားတယ်အဲ့ဒါကိုလောက်တာမဟုတ်ဘူးလေသိကြည့်တာလေကျက်သွင်းတဲ့ငွေသေးတွေရောင်းတနေုံထိုင်ရောင်းပြီးတော့မှသူအမျက်လေးနည်းနည်းရတယ်။ဟိုရွှေတွေစိတ်နေရောင်းတယ်။တိတိလေးလှုပ်လိုက်အမျက်ကြီးများသွားတယ်။ကားရောင်းတယ်အဲ့ဒါလူနေလဲရှိတာ။ပင်မန်းမန်းလှုပ်ပြီးတော့ပတ်စံနည်းနည်းရတယ်။တက်သားလေးတွေပတ်စံနေအများကြီးရတယ်။ပင်မန်းတဲ့လောက်လည်းပတ်စံရတယ်နော်။အများကြီးရှိတယ်။ဒီတိုင်းမတရားမှလည်းပင်မန်းကြီးစွာအထုတ်ပြီးမှမြန်မြန်ရတယ်မဆိုးဘူး။ပင်မန်းကြီးစွာအထုတ်ပြီးတော့နေနေလေးရတယ်တော်တော်ခက်ခဲတယ်။လွယ်လွယ်လေးအထုတ်ပြီးတော့မြန်မြန်ရတယ်အကောင်ဆုံးပေါ့။လွယ်လွယ်အထုတ်ပြီးတော့နေနေရတယ်မဆိုးသေးဘူး။ဒါကြောင့်မလို့ဒီလိုခက်ခါတာကြီးတဲ့မှာဘေးကြောင်းမဲ့ဖြစ်ဖြစ်ပေါ့တန်ခါတော်ရှင်သူမြတ်ဒီဆုံးခံသွားဖို့အချိန်နေမကောင်းခက်ခဲပင်မန်းနေတဲ့အချိန်ကမှာနော်တခါတလေကွာကားငါတို့ကားကွာ95ထည့်တယ်ကွာသွားစရာလေးရှိတယ်သူက95ဒီမှာမရှိဘူးကဲမရှိတဲ့ကောင် CO 90ပဲထည့်ကို92ပဲထည့်ဆိုတော့ဒီအဲ့ဒါတော့ဝယ်မရအောင်ဆိုတော့ဓာတ်စီကားရက်ထားလိုက်ရတယ်ခက်ခဲသွားတယ်လေအဲ့ဒီအချိန်မှာစီလေးလာလို့လိုက်တယ်သူ့အဲ့လိုစုလေးပေးလိုက်တော့ပါသွားတာအလကားလျှောက်ပြီးတော့အလေးနဲ့တော့သွားတာမဟုတ်ဘူးဆရာတော်ဖရာကြီးတွေသွားတွေ့မယ်အခုနောက်ဟိုတင်ရင်မင်းမင်းကြောင့်ဆရာတော်ဖရာကြီးသွားတွေ့မလို့သွားလှူမလို့ပါဘုတို့ငွေဆယ်သိန်းရဲ့ဆေးဝါးရကားဓာတ်စီမရှိလို့သူများကားနဲ့သွားလိုက်ရတယ်ဟောစသည်အဖြစ်အလကားသွားတာမဟုတ်ဆရာတော်ဖရာကြီးတပါးကိုဆေးသွားလှူမယ်နဝကမှာသွားကတ်မယ်ဒီလိုသွားတာလျှောက်ပြီးလဲတာမဟုတ်ဘူးသဘောပေါက်လားအဲ့တော့ဆိုတော့အဲ့ဒီအခက်အခဲတစ်ခုကိုဖြည့်ရှင်းပေးလိုက်မယ်ဆိုရင်ဒုက္ခပရိပရာခိပ္ပပညာဖြစ်ပါစေလို့ဆရာတော်ကြီးတွေဆုပေးတယ်လွယ်လွယ်ကျင့်ပြီးတော့မြင်မြန်ရပါစေအဲ့ဒီဆုတို့လည်းလိုချင်တယ်မင်းတို့လည်းပေးပါတယ်ရပြီနော်တော့ချက်သနာလကဒါယသသာဝိတ္တရဏတိစိဏသောတသဘေကုဏောကိစ္စကိစ္စပဟိနတပရိလာဟောနဝိဇတိယသသဝိသဒ္ဒနတိစိဏသောတသဘိက္ခုနောကိစ္စကိစ္စပဟိနတပရိလာဟောနဝိဇတိခြေသနာလကယမုဏိမောနေယချင်းကိုကျင့်သုံးသောယံတော်ရပါသည်ဤပြောဆိုဟောအပိကပိသောပရိပရဏယတုတွင်ရပြီနော်ပရိပရဏယဒုက္ခပရိပရာဒုက္ခပရိပရာတန်တဘိညာခိပ္ပဘိညာလို့ဒုက္ခဆိုတာလွဲတာပရိပရာကအကျင့်ဒုက္ခဆိုတာဆင်းရဲပင်ပန်းတာပရိပရာကအကျင့်အဘိညာဆိုတာသိတာခိပ္ပဆိုတာကမြန်တာတန်တာကနေတာလို့ကျင့်တော့လဲသိအောင်ကျင့်လိုက်ရတာရတော့လဲနည်းနည်းလေးကွာတော့လွယ်လွယ်ကျင့်ပြီးတော့မြန်မြန်ရတဲ့စုမြူပန်ခဲ့ခြင်းပါလေဖရာမင်းတို့ခက်ခဲတဲ့
ဟိုစာသင်တဲ့ကိုတော်လေးတဲ့ဓမ္မစရိယာတွေကိုသူတို့ခက်ခဲတဲ့အရာတွေကိုအားနဲ့မန်းနဲ့တင်လိုက်တာသူတို့ခက်နေတဲ့အရာတကူကိုလွှဲအောင်တင်ပေးရတဲ့ကျေးဇူးကြောင့်အလွန်တရာခက်ခဲသောကိလေသာတွေကိုကျော်လွှမ်းနိုင်တဲ့ဘုဖြစ်ရလိုပါ၏လို့ဆုလေးတစ်ခုပဲပံပါတယ်ဒီလိုစာချလိုက်တာဖြစ်ခြင်းကြောင့်ဘွေကြီးတွေဂုံတူးကြီးတွေဒါတွေကတော့အပကြီးကပါပဲပြောလို့တဲ့ပေသွားရင်လည်းအဲ့ဒီဘွေကြီးကဘာမှပါမလာပါဘူးနော်တော့ဒီမှာတင်ကြံရင်ခက်တာပါပဲဒါပါပဲယသသဝိသတ္တနတိစိဏသောတသဘိက္ခုနောမောနိယချင်းကိုကျင့်တဲ့ပုဂ္ဂိုလ်ဒီကျင့်ဝင်ပြိပတ်တဲ့အရတ္တဖို့ပေါ့ရောက်အောင်ကျင့်ကြံအားထုတ်ပြီးသွားရင်အရတ္တမဖြစ်အကျွင်းမဲ့ပယ်ရှားတပ်ဖြတ်အပ်ပြီးလို့ရှိရင်တရား၈ပါးအကျေပြန်ပွားသည့်တဏှာဝိသတ္တာဝုစရိတဏှာပါတဏှာကာမတဏှာဘဝတဏှာဝိဝါတဏှာကာဘဝဘဝရဲ့နဲ့တဏှာ၃တွဲအဲဒီကာမတဏှာကအာယုံ၆ပါးမှသွားဖြစ်တော့အာယုံ၆ပါးနဲ့ပြောက်တော့63နေ78အာယုံ၆ပါးလေအာယုံက၆ပါးရှိတယ်63နေပြီးသွားတယ်တဏှာ၃တွဲအဲဒီတဏှာကအာယုံ၆ပါးရှိတယ်အဲဒီအာယုံ၆ပါးမှမနေရလဲဖြစ်တယ်ဒီအတိတ်ကာလ၃ရက်နဲ့ဖြစ်တယ်ကလာ3ရက်နဲ့ဖြစ်တယ်63 28ဟုတ်တယ်လေမနေ့ကလည်းဖြစ်တယ်ဒီနေ့နေ့ဘင်္ဂကာမတဏကာမတဏ63 28ယူပါယုံမှာဖြစ်တတ္တယုံမှာဖြစ်အာယုံ6ပါးမှာအဲ့ဒီဖြစ်တော့ကတဏ3တွယ်ကိုအာယုံ6ပါးရဲ့ကာလ3ခုရဲ့မြောက်တော့ပြစ္ဆုတ်ပံအတိတ်နာကန63 28ဗိဒ္ဓတဏ္ဍမှာလည်းဖြစ်တယ်အစ္ဆရတဏ္ဍအတွင်းပြင်ဌာနဖြစ်တယ်68နဲ့36ဟောကာမတဏ36ဘဝတဏ36ဝိဝတဏ36 36 3 108ဟောသောတာပန်တည်သွားရင်ဘဝတဏ36ပဲဝိဝတဏ36 82ပါးသောတဏ္ဍတွေဒါကိုဓမ္မစီရိယပြောရပြီးသားအဲ့ဒီဒသနသံဗရအမြင်မှန်လေးရလိုက်တဲ့နဲ့မြင်ရမှလည်းငြိမ့်ပြီသွားရမှလည်းငြိမ့်ပြီစားရမှလည်းငြိမ့်ပြီကြားရမှလည်းငြိမ့်ပြီလို့မြင်ကြနှံစမနေ့ရဒီနေ့နေ့ဖက်က82ပါးသောတဏှာတွေတဏှာသမှုရိယဒုက္ခသမှုရိယတဏှာနိရောဓဒုက္ခနိရောဓတဏှာသမှုရိယကာမတဏှာပါတော့ခြံထားလိုက်ပါဘဝတဏှာ36ဝိဝတဏှာ36 82ပါးသောတဏှာကြောင့်ဖြစ်သောဒုက္ခဒုက္ခဆိုဝေတို့သည်မြင်ရမှလည်းငြိမ့်သည်ကြားရမှလည်းငြိမ့်သည်စားရမှလည်းငြိမ့်သည်သွားရမှလည်းငြိမ့်သည်ပြီးသွားပြီထိုင်နေနေမှငြိမ့်တော့တော်ပြီပေါ့ဒီယန္နာကတော့ကာမတဏ္ဍ36ပါဆိုတော့တဏ္ဍတရားနဲ့၈ပါသောအဲ့ဒီစိဏသောတ္တာတရား၈ပါသောတဏ္ဍရည်ပင်ကျဲကိုဖြတ်ပလိုက်ပြီးမကူးတော့ဘူးတို့ကူးနေကြတယ်တို့ကသောတ္တပန်တိမဲ့ဘဝတဏ္ဍဝိဝတဏ္ဍဆိုဟိုကာမတုက္ကိနတ်ပြီးမနတ်သမီးလေးနဲ့ကူးအောင်မယ်ငါတို့ကအဲသောတ္တပန်တိတဲ့ပုဂ္ဂိုလ်ကဝိသကာသူ့ယောက်ျားနဲ့ကူးအောင်မယ်ဟုတ်ဗျာအနာတဖိန်စီဝါရိရှားကူးမယ်ကာမတဏ္ဍာအကျဉ်းနေတာအဲ့ဒီတရား၈ပါးအကျယ်ပြန့်ပွားသည့်တဏ္ဍာရီဟူသောရည်ပင်ကျေကြီးစိတ်နာအဲ့ဒီရည်ရင်ကြီးကိုစိတ်နာတော်တာဖြတ်ပလိုက်ပြီတဲ့ဘိက္ခုနောဒီယန္တာရှင်မြတ်ကကိစ္စကိစ္စဘိနတအဲ့တော့ကိစ္စဆိုဒီမှာဒီတပိတ်ဖို့ရဲ့ကိစ္စဘုန်းကြီးနဲ့တပိတ်ဖို့ရတယ်တပိတ်တဲချင်းကိစ္စဆွမ်းခံချင်းကိစ္စတရားဟောချင်းကိစ္စသေနသနကိစ္စစာချချင်းကိစ္စအဲ့ဒီကိစ္စပြောတာမဟုတ်တော့ဘူးအဲ့ဒီကိစ္စတွေပြောတာမဟုတ်တော့အဲ့ဒီကိစ္စတော့ရှိတယ်ဒီကိစ္စတော့ရှိတယ်စာချမယ်ဖျားဝတ်တယ်မယ်တန်ခါးတွေဆုံးပါမယ်ဆုံးခံကြမယ်တပိတ်ဖို့မသင်ငန်းချုပ်မယ်အဲ့ဒီကိစ္စပိဏ္ဍတအဲ့ဒါတော့ပယ်လို့မရဘူးကိစ္စဆိုဒီမှာကုသိုလ်အမှုအကုသိုလ်အမှုတို့ပယ်တယ်ပြောတာမရှိတော့ဘူးကုသလဇဟံဒါဖြင့်ယန္တာတပါတရားဟောတယ်ကုသိုလ်မရဘူးလားမရှိတော့ဘူးအပြာကတဖြစ်သွားတယ်ကရိယာတရားဟောရုံနဲ့တရားဟောလိုက်တာဖြစ်အောင်ရတဲ့အဲ့ဒီကုသလဆန္ဒလေးဒီကုသလေးရောက်နောက်ဘွားကျရင်အတန်ကောင်းမယ်ဦးဆရာတော်ကအတန်ကောင်းမယ်နောက်ဘွားကျရင်စာရီပို့တတ်မယ်မရှိတော့ဘူးတဏှာမရှိတာဖြစ်ခြင်းရောဘဝတဏှာပြက်ကာမတဏှာပြက်တော့တဏှာရက်လိုက်တော့ဘဝတွေရက်သွားတဏှာပြစ်เสียမရှိတော့ဘူးဥပါရဏပြစ်เสียဘောဝေဒနာပြစ်เสียတဏှာအဲ့ဒီပုံမှာဝေဒနာလေးဖြစ်ဝေဒနာရောက်တဏှာတဏှာပြစ်เสียဥပါရဏပြစ်เสียဘောဘဝမရှိတော့ကိစ္စကိစ္စဘ희နတသည်
တပိတ်ဖို့ချင်းသင်ငန်းချုပ်ချင်းကထိန်ခင်းချင်းတန်ခါကိစ္စများကိုဆိုသည်မဟုတ်ဘဲနဲ့ကုသိုလ်နဲ့အကုသိုလ်အမှုများကိုပယ်ပြီးဖြစ်သွားလို့ပရိလာဟောပူလောင်ခြင်းဆိုတဲ့ဒေါသကြီးနဝိဇ္ဇတိမရှိတော့ဘူးတဲ့မောနိယမောနိယအရှင်နာလကစိတ်တန်တယ်မှာဩအဲ့ဒီဂါရာတွေဟောလိုက်တဲ့ခါမှာဤဂါရာတို့ကိုကြားသိရတော့ခါအရှင်နာလကဤစိတ်တန်တန်း၌မောနိယအကျင့်သည်ဤမြတ်လောက်သာဆိုရင်အလွယ်သားပဲခရင်သည်မို့မညူမညင်မပင်မပန်းအလွယ်နှစ်ပါးအလွယ်နှစ်မင်းငါဖြည့်စွမ်းနိုင်မှာပဲကိုအကျဉ်စီဖြစ်လာလိသူကပါရမီရှင်ဆိုတော့ဒီလောက်ကတော့ဖြည့်နိုင်လောက်တယ်မောနိယအကျင့်သည်မြတ်စွာဘုရားကဒုက္ကရံဒူးရာပြီးတံပေါ်လို့အလွန်တရန်ချက်နိုင်ခဲ့တဲ့ခြင်းလို့ခေါ်ခဲ့ပါလေကနဲ့နော်တရားလားအထင်သေးတယ်နော်ဤမြတ်လောက်နဲ့ဆိုရင်တော့ဖြင့်အလွယ်သားပဲခဲခဲရင်ရင်မုံမညူမညင်မပင်မပန်းပဲနဲ့လွယ်နဲ့ပင်ငါသည်ဖြည့်စွန့်နိုင်မှာပဲဟူ၏အကျဉ်းစီးဖြစ်လာလေ၏ထို့ကြောင့်ဒုရှင်နာလကမြတ်စွာဘုရားသည်ခြေသားနာလကမောနိယအကျင့်သည်သင်ထင်းသည်အတိုင်းကျင့်ဉဏ်အာထုတ်ရန်လွယ်ကူသည်အလုံးမဟုတ်အေကံစင်စစ်ခဲရင်သောအကျင့်ဖြစ်သည်ဟုထပ်၍တဖန်ပြတော်မူလိုသည်ရာကဤဂါရာတို့ကိုဟောကြားတော်မူပါ၏ဆံငါကရာလောက်ရတော့မသူကမလွယ်တဲ့ထင်သွားတာမောနိယံတေဥပိညိသံခုရတ္တာရူပမောဘဝေဇိဝါယတာလူမာဟိစဥဒရေသင်ညတော်သိယာကောင်းလိုက်တဲ့ကားလားဆရာတော်ကနာနာပြောတယ်ဇိဝါယတာလူမာဟိစရှာဦးပါဇက်နဲ့ကြိုက်တာတို့မလုံနိုင်ဘူးကြည်စမ်းပါဦးသူကလွယ်တယ်ထင်လိုက်တာလေကာရဏမ76မောနိယံတေဥပိညိသံခုရတ္တာရူပမောဘဝေဇိဝါယတာလူမာဟိဇဥဒရေသင်ညတော်တိယဟိုချက်သာနာလကရဲ့တေသိချက်သာနာရယကနာလကအာမောနိယံမောနိယချင်းကိုဥပိညိသံဆက်၍တပံတိစေဥဟံမောနိယချင်းကိုကျင့်တော်ယံသည်ခုရတ္တာရူပမောဘဝေသင်တုံးသွားလင်နိုင်ရှင်ဘောရဥပမာရှိသူဖြစ်ရမည်ဟာဓာသွားပမာတဲ့အမလီမလီယင်းနေခုံးတာအသေးတုံးတာဓာသွားပမာတဲ့ဓာသွားပမာဘယ်လိုလဲတဲ့ဥပမာတက္ကရာတီကာတွေဆရာတော်နဲ့ရှော့လိုက်ပါတယ်လက်တန်တွေပြောင်ပါဆိုလို့ဆရာတော်ဘုရားကြီးတွေရှော့ထားရင်တော့ဒီသုတ်တဏိပါထကရာဤနေရာနေအလွန်ကောင်းပါမှာတယ်နော်ဒါဒါပြီသည်နာနေတဲ့ကလေးတွေအနေထားကိုကြည့်၍နော်နာနေတဲ့ကလေးတွေအနေထားကိုကြည့်၍အာနည်းနည်းလေးရှော့လိုက်ရတာပေါ့နော်နာနေတဲ့ကလေးတွေကိုကြည့်လိုက်ရတာဟုတ်နာနေတဲ့ကလေးတွေကိုကြည့်ပြီးတော့တကယ်တမ်းဆိုရင်တော့အဲ့ဒီအာသုတ်တန်ဒီပါထကရာကြီးကိုပြောပြီးတော့ဖွင့်ဆိုလိုက်ရင်တော့အလွန်လှတာပေါ့ဒါတခက်ထားပါတော့မောနိယံတေဥပိညိတံချက်သားနိုင်ကမင်းကခုနကတော့စိတ်ထဲမှာသိတာပေါ့ဘုရားရှင်ကသူ့စိတ်ထဲပေါ်တာသိတာပေါ့အာဒါလေးရပါခက်တာမလို့ဆိုဆိုကောင်းကောင်းတွေငါကျင့်နိုင်တယ်ဘာဖြစ်လို့လဲလို့မေးရရှိတယ်မြတ်စွာဘုရားရှင်မပွင့်ငင်တဲ့ကဘုရားရှင်နဲ့သက်ကြီးတယ်လေဘုရားရှင်မပွင့်ငင်နေရရေငုတ်တုံးကုန်ရေငုတ်ပြီးတော့လှုပ်လာတဲ့ပုံကိုလေအဲ့ဒါ तू ကဒီလောက်ခက်ခက်ခဲခဲနေ तू ကလှုပ်လာတော့ဒီဟာလေး तू ကလွဲတယ်ထင်တာပေါ့ဘာ तू ကလှုပ်ထားပြီးသားကိုဟုတ်လား तू ကျင့်ပြီးသားဒါ तू ကအလွန်လှုပ်ခဲ့ပြီးသားဒါတွေကိုအဲ့တော့ဒါမြတ်စွာဘုရားဟောလိုက်တဲ့ခါမှာတရားလေးလွယ်ပါတယ်တတဝါဒီမှာအဝိရောဒငါဟုတ်တယ်မိမိကိုယ်လည်းမိမိအာဒုတင်လက်ကျင်ပြီဇန်လည်းငါလုပ်ခဲ့တယ်ဩသူကဣဒဏိယကုကနဲ့ယတမချင်းကြောင့်ဣဒာဣမဂါရယောသုတ်တော်ဤဂါရတော်ကိုကြားနိုင်ရပြီသည်နောက်ကာလဝဏလကထေရတ္တစိတ်တံဥရပါတိအဲ့ဒါကြီးမင်းကုန်းဆိုရရေးတယ်နာလကမထေစိတ်သည်ဤကဲ့သို့ဖြစ်ခဲ့ပါယရိအတကံမောနိယံတုတ်ကရံဒီလောက်မြသာဆိုရင်မောနိယချင်းသည်လွယ်ကူပါ၏နတုတ်ကရံမခက်ခဲပါသက်ကအပါကတိရေနနာပူရေတုံလွယ်လွယ်ကူကူနဲ့ပဲဖြစ်ခြင်းကစွန့်နေရဤဟု၍စိတ်တန်ဥရပါတိဒါသမားထို့ကြောင့်ဘဂဝဗျာရှင်ကိုရောမြတ်သည်တုတ်ကရံမေဝါမောနိယံဒသန်တော်မောနိယအကျင့်ဟူသည်ခက်ခဲနေနေသည်ကိုပြလိုသည်ဖြစ်၍မောနိယံတေဥပိညိတံကာရာဆို၏ဆိုပြီးခုရဒါရာဥပမာတဲ့
Moniyan patipan no bhikkhu. Moniyan achin go chin do yan do myati khura dharan upaman gattawa. Tin dong da pama pissaye tu wadiya. Hala bi bya. Takara phwan na. Yathamaru khaitan khura dharan lihan do sira do zainwa rakati. Chida. Palo upama le re. Thadwa le upama pyaye le yat thare. Ke minu yat chidan kwa. Thadwa upama pyaye le. Eri dahwa bama piayi li tauling tayan dahwa go yete yaujate yaudi shale me piang ye ame piayi le yame yalola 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 kalo gule letu isana yam troja jai ayi di tami di ungna wat alon tade dahwa no hubaga hu pale chetong li de dahma nino chokala li tin tayan nino yekai menen no chisa eri pisi li bale bale le dahwa bawa piayi zedi. ပြဒါသာဘဝဒါသာဝခုရကေရေဝဒါသာအဲ့ဒီဒါသာဘောမုံညင်းစီလေးရဖျားဟောဒါသာဘောမုံညင်းစီလေးရခုရကေရေဝပုတ်ဆောက်ဖျားလေးဘုမတင်ထားတဲ့ဆက်စွကြသွားမယ်လေဟုတ်လားမုံညင်းစီတင်ကြည့်လေးဆောက်ဖျားဆောက်ဖျားလေးမှာကြသွားမယ်အဲ့ဒီတိုင်းလေးပဲသူကမစားရတဲ့နှစ်ဘွားဆိုကြသွားမယ်အေးအဲ့ဒီဒါသာဘဝပြားရီလေးကိုရက်တဲ့ယောက်ျားကရှာပြတ်မယ်ပြီးရတာလေလူချင်းတယ်လေ ญาติลูกเจนเลยทีปิสิลีบ่าวเลยย่าแม่เลยชาแล้วไม่ที่อย่างต้องส่องตะแก่ตัวม้อเนี่ยยันดิมิมิเนี่ยสึกกูกิริตาผิดปွားหมู่เบ้มาส่องๆตั้วอ่ะแม่ฮะปิสิลีบ่าวตัวก็ซินเจตัวนี่แลเพียงยากกูยังแค้นแน่ဟုတ်တယ်တကယ်အဲ့ဒါတောင်းဒီဟာဒီမလို့လဲမလို့ခြင်းกว่าဘုန်းကြီးဆိုတော့လေကိုယ့်အကူရှာစားရတဲ့ဘဝလည်းမဟုတ်ဘူးလေနည်းနည်းလေးအပ္ပစံအများကြီးလာလို့မသိမ့်တရာ 200ပို့ဟောရမှာလားရှော့ဟောရမှာလားနင်တို့ကျတော့2000ဆိုရှော့ဟောမယ်ဆိုစိတ်လေးအလွန်တကြားလေးမှာပြားရည်စက်လေးပို့ကအဲဒါဒါသွားလေးပို့ကပြားရည်စမ်းလက်လေးပို့ကပြားရည်စက်သင်တုံးသားပို့ကပြားရည်စက်လေးကိုသင်တုံးသားဆိုသူကပါပါလေးလေးစပင်းလေးတင်လိုက်တိတူကြသွားမှာမောနေရရန်ကဲဆိုခြင်းမဲ့ဆိုရင်ပစ္စည်းလေးပါကိုစင်ကြဲသောနီလန်းဖြင့်ရဖို့ရန်ခဲရင်ပါတယ်ခဲရင်ပါတယ်ပစ္စည်းလေးပါကိုလေးရဖို့ခဲရင်စင
lan pin ya bo yan le kha yin la ba yi ya pi do a kha ma le a pi kin aw tong song yan le kha yin la ba yi tho chaung myat swa bya di pi se ya tan ni ti da ti la ko tan len phan phan mya swa ho cha do mu ba di min so yi da ba ya o chit da na la ga mo ne ya chin ko chin do yan di sha pin a sao ko phi nei thauk bi lin a taw kho taw kho taw kho tha de ya da da na ko pe khwa le mai sa si wa ni phin nin lo shi nga taw nyin la ye ma taw ne sha kho da sha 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 taw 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 kho da he mi phu nga o le ho ho ni chok la li ka sa sha kho tha ma pyo mi yaw a lo sait po la ma be po la yin ma pyo mi yaw ne taw kho da lo sha ko wan a twet saung si tu phit ya me u tan myin le pyo ga de ဥဒရကာရဏအာယုတ်တံဥဒရကာရဏတဲ့ဟေးလောတကတိတ်တာရဲ့တိတ်ဝင်နေတာပဲသမိန်လေးတနက်နေလေရဟန္တာကိုစီလေးလက်သေးလေးနဲ့ခောက်ပြီးတော့လေလက်သေးလေးနဲ့ခောက်ပြီးတော့သမိန်လေးတနက်အတွင်းနဲ့သူသွားပြီလေရဟန္တာကြွားတော့မှလောတကတိတ်တာသူဟောရပြီကန်တဲ့မစ္စရိယအစာလေးတစ်ခုအတွင်းနဲ့လေဆွန်းလေးအတွင်းနဲ့အာငါဥဒရကာရဏဒီသမိန်လေးတနက်အတွင်းနဲ့အာယုတ်တံကတံမသိင်လွယ်အမှုယူလုပ်လိုက်ရပြီသွားတာပဲနောက်ဆုံးပြိဋိဘံစံဂန်ဤတော်မှာစတုမတူလေးကိုရဲရှင်သာတိဘုဒ္ဓရာကင်ပြီးတော့မှစားရတဲ့ဘဝဒါဝမြအိတ်တာမစရိယာတွေနဲ့ကွာအံ့ဩစရာကောင်းလိုက်ဓမိယလက်တာတာချင်းစကိုရရှိတဲ့ဥစ္စာလေးကိုမပေးရတဲ့မစရိယာကြောင့်အဲ့ဒီဝမ်းအတွက်စောင့်စည်းသူဖြစ်ပါတဲ့အမလေးဒီယတာတနာခက်တယ်ကိုပဲစားခြင်းတဲ့ဥဒရေသင်းညတော်အဲ့ဒီဝင်းအတွက်နဲ့သင်ညတော့စောင့်စည်းသူဒီတိရဖြစ်ရည်ဇိဝါယတာလို့မဟိသာအဲ့ဒီရှားကိုကြိုက်တာတောင်းစရာရှိရင်ရှားကြိုက်တာအမလေးအမလေးတောင်းစရာလေးပေါ်လာရင်ရှားကိုကြိုက်ထားပါတယ်ဗျာပြီးသွားပြီနော်ရာဇကောဟောဒီအပယောတဲ့တောင်းရင်မုန်းနေတဲ့တောင်းရင်မုန်းနေတဲ့နော်မဟုတ်ယသိနှစ်ပါးတရားကျင့်နေတာနဂါလေးရလာလာပြီးတော့သူ့ကြည်သူ့ရဲ့သီလအချိန်ကြောင့်ညီရောရဲ့ညီရောရဲ့သိလေးကိုနဂါအမိုးလေးမိုးပြီးတော့ကြောက်လာတော့ပိန်ကတ်လာတယ်
ဟဲ့ညီတော်ဘာဖြစ်တာလဲဆိုတော့ဟိုကငကားတဲ့မေတ္တာရဲ့မေတ္တာဇန်ကြီးရဲ့စွမ်းရုံငကားချစ်လို့လာတာအဲ့ငကားကိုမလာစေချင်တော့မလာချင်မလာစေချင်တော့ဘူးတဲ့မလာစေချင်လွယ်ပါတဲ့ညီတော်ရဲ့တဲ့တတ္တဝါတွေကတောင်းရင်မုန်းတယ်တဲ့အဲ့ငကားရဲ့လေမှာဗရမရှိတယ်တဲ့နဂါမင်းလေးတဲ့ငါ့ကိုချစ်လားချစ်တယ်ကြည်ညိုတယ်ကြည်ညိုရင်လေဝင်းရဲ့ဗရမလေးပေးရပါလားဒီဗရမကြောင့်ပုံရှိတာနဂါယဟန်ကဗရမတောင်းတယ်ရှင်သွားရတယ်ဘယ်တော့မှပြန်မလာတော့အဲ့တော့မှနဂါလေးကိုလွမ်းမြန်ရောညီတော်တဲ့အဲ့တည်းပဲချစ်ချင်းမုန်းကြီးကခုနမင်းသူ့ကိုကြောက်တယ်အခုလွမ်းမြန်ပြီဘလော့ကောင်းဘလော့ကောင်းအဲ့တည်းပဲရသေးတွေမှာကြောင်းမှာတပည့်စီလဲဟာငှက်တွေရခါတယ်အတောင်နေကြတော့ငှက်တောင်နေကြပါမျိုးတော့ရွှေတောင်တွေလိုပဲငှက်တည်ရအဲ့ဒီအတောင်တွေကြတော့စိတ်ညစ်လာအဲ့ဒါသွားတယ်ပြီးတော့ငှက်တကောင်ကိုအတောင်တစ်ခုပေးပါလို့ထွက်တောင်းလိုက်တာရာဇကောဟောတိအပိယောတဲ့တောင်းရင်မုန်းပါတယ်တောင်းရင်မုန်းပါတယ်တဲ့ဘုရားတရားတော့နော်အရှင်များတို့ကလူမမခံတာလူခံရင်မုန်းတယ်လေအဲ့တော့ဝင်းရည်အတွက်နဲ့ဥဒရေသင်ညာတော်တိယာဝမ်းအတွက်စောင့်စည်းသူဖြစ်ရပါမယ်သမင်းလေးတနက်တွယ်ဝန်းရည်အတွက်နဲ့ဓမ္မရလတ်တတရားသဖြင့်လျော်ညီတဲ့ပစ္စည်းကိုမရရှိလျင်ရတာတနက်ကိုပယ်ရှားအန်ကျိတ်တောက်ခေါက်ပြီးတော့သိခံရမယ်ရှင်သာရိပုတ္တရာကိုရမြတ်ကြီးကတော့ဗိုက်ထဲကဥရေသည်အပြင်သို့ထွက်ပြီးအပိုင်းမင်းပြက်စေဦးတော့ရှားမျက်ပေါက်မယ်ပေါက်စေလို့ပြောလိုက်တယ်ဟေးအငတ်ခံမယ်ကွာလို့ပြောလိုက်တယ်တခါလည်းပြောလိုက်တယ်အဲ့ဒါဆိုဘုဂောရှာမျက်ပေါက်တော့မပေါက်ပါစေအဲ့ဒီမျက်အဲ့ဒီမျက်ရိတ်စားမယ်ဒါပဲတိခဏနိုင်မရမယ်မိစ္ဆာဇီဝနိလန်းနဲ့အလိုက်ထိုက်ပြောပြီးတော့မရပြောမှရမယ်ဆိုရင်အသေးခံမဟေးပြောလိုက်ပြီးသားဒါပဲလောလောလေးဒါနဲ့သိမယ်လေရှင်းရှင်းလေးပဲသိမင်းတို့ရဲ့အကြိုက်ကိုလိုက်ပြောတော့မှအဲကတ်လှူပါမယ်ကတ်ပါမယ်စားပါမယ်ဆိုရင်အသေးခံမယ်လို့ပြောလိုက်တယ်နော်ရှာမိပြီပြီးသွားပြီပြီးပြီအာလီနာစိတ်တော်စာသိညာနာစာပိဘုဇိန်နေရေးဆိုတော့အမှန်တရားတစ်ခုဖြစ်ရှင်အမှန်တရားတစ်ခုတော့ဒီနေ့တရားဓမ္မသမီးဒီနေ့တရားဟောနိုင်တဲ့ယေရှုတရားကိုဘသူ့ဥမထိခိုက်စီလို့တော့မဟုတ်ပါဘူးဆောရာအေဇီသရမိုက်ဇင်ဆိုပြီးတော့ရှစ်လုံးလောက်တောက်ပါတယ်ပြေအောင်ဆိုးပါတယ်အဲ့ဒါနဲ့မနေ့ကစနေနေ့စာထမင်းနဲ့ဆုံးလည်းမဖုံးပြနိုင်ခရင်ခရင်နဲ့ဖြစ်နေတဲ့အချိန်ကမှရွှေတကားဆရာတော်တိလရှင်တွေတပါအဲ့ဒီတိလရှင်ကိုကျေးဇူးတင်စကားဤဓမ္မသနပလင်ရန်လေးလှမ်းပြောလိုက်ပါတယ်။သီလရှင်လေးတစ်ပါးကဆေးလေးလက်သန်းလောက်ရှိတယ်။ဆေးပလင်လေးပါတေးသေးလေး။ပြောလို့တဲ့သဘောကမြမဆရာတော်ဖခင်မြတ်မြမသမားတော်မြတ်သူတို့ဘယ်လိုလုပ်လိုက်လဲမသိပါဘူး။အဲ့ဒီရွှေတကားဆရာတော်ဖခင်ကနေပြီးတော့သီလရှင်တစ်ပါးသီလရှင်လေးကိုဒီဆေးပလင်လေးလာကတ်ခိုင်းပါ။အဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့ဆရာဝန်တွေအများကြီးရှိပါတယ်။ဒါချောင်းဆိုးတယ်ဆိုရင်ဆရာတော်ကချောင်းဆိုးနဲ့ပတ်သက်တယ်မှာဆရာတော် expert ပဲ။လက်နဲ့ချီဆိုးတယ်၊သိအောင်ဆိုးတယ်။အဲ့ဒါအဲ့ဒီသီလရှင်လေးကဒီဆေးလေးလာကတ်ထားတာလေး။အဲ့ဒီဆေးလေးကိုရှာဝော်ကိုဆရာဝန်ပင့်လိုက်ဆရာမလာပါနဲ့လို့ပြောလိုက်တယ်ဆရာဝန်ပင့်လိုက်ပါယူအခြေအနေမကောင်းတော့ဘူး။အဲ့ဒါအဲ့ဒီဆေးလေးကိုမိကျစ်ဆန်ကောင်းတော့လေးရှာဝော်ကိုတင်လိုက်ပါကျေးဇူးတရားအဲ့ဒီဆရာတော်နဲ့အဲ့ဒီလက်ရှင်ကြီးလွန်ကျေးဇူးတင်ပါတယ်ဥရောပါမေတ္တာပို့ပါတယ်တနေ့လုံးမေတ္တာပို့နေပါအဲ့ဒါရှာလေးပို့တင်လိုက်တာသိအောင်ဆိုးနေတယ်ချောင်းဘယ်တော့မှမသိတော့သုံးမိနစ်ပဲကြာတခါမှအသက်60တနှစ်ရှိပါပြီအဲ့လောက်ကောင်းတဲ့ဆေးတခါမှမတွေ့ဘူးဒါတော့ FDA တို့မြန်မာနိုင်ငံဆရာဝန်အသင်းကတော့ခွင့်မပြုပါဘူးချိန်မှမဟုတ်ဘူးဒါပေမဲ့လက်တွေ့ပါဓမ္မစီမနေ့ကအားလုံးရှိနေတဲ့သေမတက်ဟာတတွေရောနှက်တွေရောအော်အော်နဲ့ရှာလေးပေါ်တင်တာ၃မိနစ်ပဲကြာတယ်အဲ့တော့အဲ့ဒီကျေးဇူးတကားကိုအဲ့ဒီဆရာလေးလည်းသွားလိုက်ရဘေးအနေကင်းငိမ့်ပါစေမတရားဖို့တရားရပါစေဆွေတကားဆရာတော်ဖခင်လည်းအဲ့ဒီဆင်းဒီဘာလုံးလိုက်မှမသိဘူးဘယ်ပါပါမရှိတော့ရတာရောပါဘာဖြစ်သွားလဲရေလည်းချိုးနိုင်သွားပြီထူးဆန်းလိုက်အံ့ဩလိုက်တတိတိအဆက်တိဟာပူတော့ပူသွားပြီရှာရှာပေါ်တင်လိုက်ပါတဲ့မိရဆန်ကောင်းတော့အဆက်ကလေးတစ်ဆက်တင်လိုက်လူတွေအကုန်တင်နာမှာရှိနေပါဆရာမမလန်နေတော့လို့ပြောလိုက်အခုချက်ချင်းတရားဟောနေတော့ညတညာလုံးအိပ်ပျော်သွားတယ်ငါးရက်လောက်ရှိပြီအိပ်မပျော်ဘူးဒီမနေ့ကညနဲ့နေ့ချက်ချက်အိပ်ပျော်သွားပါတယ်တောင်းဒီနေ့သမီးတို့တရားအဲ့ဒီယေရှုတရားကိုဒီဓမ္မသနပလင်ရတယ်တရားဝေလေးမသိငယ်နောက်တနေ့နောက်တစ်ပတ်ရှိပါမယ်ဂါရာလေးရဲ့အများကြီးဖြစ်ခြင်းကြောင့်ဒီမှာနေ့တိတက်မှာမယ်တော့တရားဝေဒီဂါရာလေးရဲ့နောက်ဆုံးမှာ
အာလီနာစိတ်တော်လို့လက်ထဲမှာအနတ္တအနတ္တပရိဘုံဆိုပြုတ်ကြသွားတယ်တတိတရားရှိပါတယ်မရတော့ဘူးဟာပြောက်အဲ့လိုယူပြက်လိုက်သလိုပြောက်သွားတယ်တခါမကြုံဘူးငုတ်တော့ထထိုင်တော့ဟောဟောလားလို့အဲ့ဒီလိုဖြစ်သွားတယ်အံဩစရာအလွန်ကောင်းလိုက်တဲ့ဒီနည်းပညာသူ့ရဲ့မေတ္တာတက်ဘလို့ပူရှိန်ရှိန်လေးဘာမှတော်တော်ဆိုရင်တော့နာနေဆိုတော့သိပ်ပြင်းရှာလေးပေါ့အစလေးသေးသေးလေးတင်လိုက်ပါဒစလေးပေါ့ဟိုနော်ဟိုနည်းလေးနဲ့ဗာလဲဟိုဟိုခရင်လေးရဲ့ထိတ်နဲ့အထိပြီးတော့ရှာလေးကိုတင်ရတာကုသိုလ်တရားပွားများခြင်းနဲ့မယမနာပြုလေရှိတယ်သူဖြစ်ပါစေနတ်စာပိပုစိန်နေဆွေเจ้าမျိုးเจ้าမြို့အเจ้าတွေကိုအเจ้าเจ้าတွေကိုမကျင်းမစီထွေရလေးပါမပွားဘဲနဲ့နေပါနိဒာမကံတော်ကိလေသာဆိုတဲ့အနံ့ကိုငစိမ့်နဲ့နေလို့အညီနဲ့နေလို့တတ်မှတ်ပြီးတော့တဏှာဒိဋ္ဌိနေကင်းပြီးတော့သာသနာမှာနေပါဗြဟ္မစရိယပရာယနောမြတ်သောကျင့်သားလင်လဲလျောင်းရရှိပါစေအဲ့ဒါနောက်တစ်ပတ်သွားတာပေါ့နော်ဒီမှာရပ်ပါမယ်အရှိရန်တန်တရားချီကတော့တဏှာဒီရစီရိစွာကြောင့်အတန်လေးပျောက်သွားတာပြန်ရလာသိခြင်းလို့တရားသိင်းလေးကိုဒီနေ့ဆိုလိုက်ပါတယ်အရှိတွင်တန်တရားချီကတော့တဏှာတန်တရားကိုတုံးမြတ်တဏှာကိုသိအောင်သတ်တောင်းတွင်လဲမြင့်မုံမြင့်နွန်လဲသရုခုံရှိရာဆိုခဲ့မိခုံရှိရာဆိုခဲ့မိမြင့်မုံကိုပုံပြုတ်လို့ကုသိုလ်ကိုမြအောင်ဆိုကောင်းမှုကိုမြအောင်ကျင်တတဝါကောင်းမကောင်းကြောင်းကံကသစီမံတော်သည်ကံတန်မိကံတန်ဘာဆိုတာကတော့လောကစကားဉာဏ်တန်မိဉာဏ်တန်ဘာဆိုတာကတော့ဒုဂောရမရှင်တော်မြတ်ဖရာရဲ့တရားဟောပြလို့ထားခဲ့တာကဟန္တာရဏိဘိက္ခုအမန္တယမိဝောဝရဓမ္မသင်္ခါရအပမရိဏသမ္ပါရိထာဘိက္ခုစေပါဏတဲ့ချက်သားမြတ်တို့ဟန္တာသတ္တော80ဝါ45မယမနာပဲတရားရည်မြိုက်စေကိုတိုက်ကျွေးတော်မူခဲ့ရသဖြင့်ခန္ဓာတော်ယဉ်တော်ရင်ငါကိုယ်တော်ရှင်မြတ်တကယ်ပင်ပင်မှန်းခဲ့ရလေပြီ။ဒါနေဒါနေယခုခါကာလ၌ဝါကောသီနာယုံပင်မျိုးစုံသည်ယကုံသားမောအင်းရင်တော်ဝဲမြောက်သူအုတ်ခေါင်းပြူကထေပေါင်းချင်းရန်နန္ဒီဝံသောဝန်းစံမီဆဲဆဲချိန်ငါရဲ၌ဝေါ်ယင်သူရရနာသာတလျာဟုကရုဏာတထသင်္ချက်သားတို့အားအမန္တယမိတတိတရားအသိမမရအောင်လို့ထင်းထင်းရှားရှားကြီးမိန်ကြားတော်မူခဲ့ပါအောင်သင်္ခါရအစင်သာဝရဘင်မကြပြန်တော့ခင်မင်းစရာတစ္ဆကမမရှိပါတဲ့ဒီဓမ္မယုံပိသင်္ခါရတရားတို့သည်ဒီဓမ္မယုံပိသင်္ခါရဝရဏကဏတရားတို့သည်ဝေယဓမ္မပျက်စီးခြင်းသဘောရှိရပါ၏ကုန်၏ဝေရမလက်ခနဲ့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 ရဲ့နဲ့အဖြစ်ကလည်းမစဲအပြစ်ကလည်းမစဲနိုင်တာမို့ထိတ်ဆရာတမညာဝိဇ္ဇာကစတာကြောင့်ဟေးယောဂီတို့ရေစိတ်သာချာရပြီတော့အနိစ္စဝတ္တရောဘာရကဒုက္ခဝတ္တရောဘာရကအနတ္တဝတ္တရောဘာရကအပမရိဏမမိတ်မလျော့မဖို့မဆမြင်းမြင်တဲ့တရိတရားနဲ့သမ္မာရိတ္တကိုစီကိုငါပြည့်စုံကြပါကုန်လောသမ္မာရိတ္တမြင်ရမှလည်းမမေ့နဲ့ရှားရမှလည်းမမေ့နဲ့စားရမှလည်းမမေ့နဲ့သွားရမှလည်းမမေ့နဲ့နာရမှလည်းမမေ့နဲ့ထိရတွေ့ရသိရတို့မှလည်းမမေ့လိုက်ကြပါနဲ့မေ့တဲ့ဝါသနာတွေကိုမေ့တဲ့ဝါသနာတွေကိုတနေ့မကြံမကြံတရိထွင်ကြပါကုန်တော့ဩဒီကနေ့နာလကသုတ်တံမောနေရအကျင့်ကိုနာယူမှတ်သားကြကုန်သောတက္ကရာကမဘုံသူတော်ကောင်းတို့သည်အပမရခေါ်တဲ့သူတော်ကောင်းတရားကိုလက်ခံထားနိုင်ကြပါစေကုန်တော့တည်း